55ရက်နေ့တနင်္ဂနွေညချမ်းဘာဒမယနေ့စင်ကာပူနိုင်ငံ Arena Country Club တွင်ဓမ္မမောင်နှမများစင်ကာပူနှင့်အမေဓမ္မအလင်းကြီးတို့မှကြီးမွေ၍ဓမ္မအလူရှင်ဘုခင်မောင်၏လွန်ညွတ်ညွတ်ဆွေးမိသားစုကိုစုပေါင်းကျင်းပပြုလုပ်အပ်သောနိုင်ငံတော်အနက်မဟာနိုင်ငံအဖွဲ့ဥက္ကဋ္ဌအဘိဓိသအကမဟာသတ္တမဇောတိကရဇအကမဟာပန္နိတာအဘိဓိသမဟာရထဂုရုကျေးဇူးတော်ရှင်ဘဝမမြောက်အမောဆရာတော်ဘုရားကြီးဒေါက်တာရှင်ကုမာရာဘိဝန္ဒဤညာချမ်းဓမ္မသရင်စီစဉ်ညာအားရှောက်ထားဖျားမင်းပြုပါရှင်ဗျာဓမ္မသရင်စီစဉ်တိနမောတ္တသုံးကင်ရွတ်ဆိုဘုရားတော်၍ဓမ္မသရင်အားစတင်ဖွင့်လှစ်ခြင်းစီစဉ်နှင့်အမောဆရာတော်ဘုရားကြီးထံမှအာဝတိလခံယူဆောက်တည်၍တရားဓမ္မများနာယူမှတ်သားကြခြင်းအစီအစဉ်သုံးဆရာတော်ဘုရားကြီးမှဆွေတော်ဘွားတဆူဆွေဆန်းတော်တဆူနှင့်ဓာတ်တော်တဆူပါဝင်သောဇီညံအားဘေးဖောက်ချီးမြှင့်ပေးခြင်းစီစဉ်လေးတရားဝနာကြောက်ရွံ့လာကြသည့်ညာတိုင်းကပေါင်းစုလူတန်းများသောဓမ္မဝန္ဒာလူတော်ဝင်များအားဆက်ကပ်လူတန်းခြင်းစီစဉ်ကပြုခဲ့သည်။နာနာသီလဘာဝနာကုသိုလ်စုစုတို့အားရေဆက်သွန်ချအမျှပေးဝေခြင်းနှင့်စီစဉ်6ဘုရားသာသနာစီရန်ဒိကထုသုံးကျင်ရွတ်ဆိုဖျားတော်၍ယင်းဤညာဏ္ဓမသည်အားနှိမ့်တင်းခြင်းကိုဖြစ်ပါသည်ရှင်ဗျာ။ဒုဖြစ်ပါ၍စီစဉ်ဖြင့်ယနမောတ္တသုံးကျင်ရွတ်ဆိုဖျားတော်၍ယင်းဤညာဏ္ဓမသည်အားဖွင့်လှစ်ပြီးတော်မူပါယံယုတိစွာရှောက်ထားပัญจာဘာတိရှင်မြာနမောတတ္တဘဂဝါတောဟရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောဟရဟတောသမ္မာသမ္ဗုဒ္ဓတ္တနမောအဲ့နာထွေးကံလေးတလုံးထားဖို့တော့တော့ဒီထွေးကံနည်းနည်းမြည်တဲ့နေရာဒါတရားချင်းခင်ဓမ္မမိတ်ဆွေသူတော်ကောင်းပေါင်းလို့ရှင်တိနာကုံဓမ္မာတိကုံပညာကုံတို့နှင့်ပြည့်စုံတော်မူပါသောကျေးဇူးတော်ရှင်မမောဆရာတော်ဘုရားကြီးထံမှတရဏဂုံသုံးပါးနှင့်ဘောဟင်္ဂါ၅ပါးနှင့်ပြည့်စုံတော်မူသောသီလတော်မြတ်ဘုရားဓမ္မဒေသနာတော်များကိုခံယူဆောက်တည်နိုင်မသားနိုင်၏အတွက်ဩဃာဏကရောချိုးဖြင့်ညီညာဖြတ်ဖြာရှစ်ခုကရောကြပါသည်ရှင်ဩဃာရခိုးခြင်းဤတရားဓမ္မာရီဂုံညောင်းမြန်နိုးခြင်းဤတရားပညာဂုံညောင်းပူဇော်ခြင်းဤတရားဒီနာဂုံဓမ္မာရီဂုံပညာဂုံတို့ကြောင့်အယိုးနေပြုခြင်းဤတရားဖြစ်တော်မူသောရဏာမြတ်သုံးပါးနှင့်တို့အားအယိုးနေလေးမြတ်လက်ဆောင်မူ၍ရခိုးပူဇော်ပူညော်မှန်သောကတော်ကြတော်ဗနာမကုသိုလ်ကံစေရနာမြတ်စွာဘုရားအမူထားသည့်တန်ခါတော်အရှင်မြတ်အာမိမိတို့စွာလျောက်ဓမ္မပူဇာလှူဒါန်းတော်ဒါနစေရနာသောတိစေဖြစ်သောသီလစေရနာကျမ်းနာအံ့သောဓမ္မတဝနာဘာဝနာကုသိုလ်ကံစေရနာဖျားဖျားတို့ကြောင့်
ဘေးခန္တေယံခန္တေအန္တရခန္တေအကြောင်းညခန္တေငိဉ္ဉ္လွံ့ပြောက်ကိုတို့မကြောက်ကြကုန်သည်သာဖြစ်၍အတက်ရှိညံအစံနာခြင်းချမ်းသာကြည်ခြင်းခွန်အားကြည်ခြင်းဘုံတို့အာနုဘောကြည်ခြင်း ယောဂအန္တရေသွဲသွဲရူမာခင်ဝေခြင်းအစရှိသောကောင်းကျိုးတရားပေါင်းနှင့်ပြည့်စုံပြီလျှင်မက်ဖို့ရကြောင်းသူတော်ကောင်းတရားကြိုးစားပွားများနိုင်ကြပါစေကုန်သတည်း။အဟံတန္တိ။အဟံတန္တိ။ဣန္ဒရဏိနာတဟ။ဣန္ဒရဏိနာတဟ။ ဝိသာသီလံဓမ္မယာသာမိဓမ္မယာသာမိအနုကံကတဝါဓမ္မကတဝါသီလံဒေထာဓမ္မဒေထာမေဘန္တိဓမ္မဒေထာဒုတိယံပိဓမ္မပိဟံဗန္တိဓမ္မပိဣန္ဒရဏိနာတဟဓမ္မနာတဟပင်္စသီလံပင်္စသီလံဓမ္မယာသာမိ အနုကံကတဝါဘိလံဒေတာမေဘန္တိဣန္ဒရဏိနာတဟဣန္ဒရဏိနာတဟပင်္စသီလံပင်္စသီလံဓမ္မညာသာမိဓမ္မညာသာမိအနုကံကတဝါဘိလံဒေတာ ဒီထားဟိုမောင်ကအေယာကုန်းနဲ့မတည့်ဘူးအေယာကုန်းကဒီဘက်ရှည်ရင်ပိတ်ထားတဲ့စိတ်ချင်နော်ဟိုဘက်ဒီတော့နေဘူးစီပေါ့ခမို့
ကောင်းမယ်ကောင်းမယ်အရာကုန်လို့လိုက်ရင်အရေးပါဖြားတာလို့ဘယ်နဲ့တော့ရပါပြီပြေးလိုက်ပါပြေးလိုက်ပြေးလိုက်ပြီလားဟုတ်ပြီဟုတ်အစီအစဉ်နှမပြောမှုလားပြောလဲပြောတဲ့အစီပြောလေသမီးလေးပြောမှလည်းပြောလေဆရာဆရာမြတ်ကြီးထံမှာတရားဓမ္မများခံယူဆောက်တည်နိုင်မှတ်သားနိုင်ရန်တရားတော်ခံအပ်ပါလိမ့်ရှင်ဗျာအေးကဲဘုံဘုံတရားဟောမယ်ဒီမဲ့အရင်တော့ဘုံဘုံဟောဘူးအဘယ်တကားပိတ်ပြီးပြီဟုတ်လားနိဗ္ဗာန်တကားဘုံလည်းပြီးပြီသံဃုတ်တွေလည်းပြီးပြီဟောတာဒီနေ့ဟောမှာကတော့ကိန္ဒရသုတ်တံဆိုတာဟောဖို့စိတ်ကူးထားပါအဲမိဘကျေးဇူးဆက်တဲ့အနေနဲ့လည်းဖြစ်အောင်ပေါ့เนาะမှန်ပါဗျာကိန္ဒရသုတ်တံကိန္ဒဆိုတာဘာကိုဒရပေးလူရမလဲကိန္ဒရဘာကိုပေးလူရမလဲကိန္ဒရအလေးပဲကဗမာလူပဲလူရဲတော့ဘာလို့လဲအေးအဲ့ဒီတရားမဟောခင်ဘုံဘုံကဒီမဲ့ဒီနည်းညာဖောင်းမဲ့မဲစွဲတော်ရဲ့ဆန်တော်ရဲ့ဓာတ်တော်နဲ့စုရဲ့စွဲတော်ကဖះစွဲတော်ဘွားပေါ့သံတော်လည်းဘုရားသံတော်ဘွားဓာတ်တော်ကဘုရားဓာတ်တော်နဲ့ရှင်သာရိပုတ္တရာဓာတ်တော်ဘုရားဓာတ်တော်တဆူရှင်သာရိပုတ္တရာဓာတ်တော်တဆူပေါ့เนาะ၄ခုပါတာပေါ့စွဲတော်ရဲ့သံတော်ရဲ့ဓာတ်တော်နဲ့ဆူရဲ့ဟုတ်လားအဲ့ဒါမဲဖောင်းမှာမဲဖောင်းမှာဆိုတော့မဲလေးကလေးတွေဝေးထားပါဆိုရကြပါလားရရသေးတဲ့ပုဂ္ဂိုလ်ကတောင်းပါနော်ရတဲ့ပုဂ္ဂိုလ်ကကိုမဲလေးကလေးကိုဖြီးကြည့်ထားပါအောင်နံပါတ်ဘယ်လောက်တော့ဘုံဘုံကဒီထဲမဲ့အဲ့ဒီမဲလေးကြီးကို200 280လာဟုတ်လားဟေ285 285 285ဝေးထားဒီထဲမဲ့285ပေါ့နော်အဲ့ဒီကဘုံဘုံတရားဟောပြီးမှတလိမ့်နှဲ့လိုက်မှနှဲ့ပြီးတော့နံပါတ်လေးဖတ်လိုက်ရင်အဲ့ဒီနံပါတ်နဲ့တူတဲ့ပုဂ္ဂိုလ်ကလာပြီးတော့ဒါလေးအလှူခံမှာနော်ねအခုအဲ့တော့စွဲတော်လေးဘယ်ရရတော့ဆန်တော်လေးဘယ်ရရတော့အဲ့ဒါလေးနည်းနည်းပြောပါဘုံဘုံသီရိလင်ကအရင်ခေါ်တော့ကတော့ဒီဟိုကျွန်းလို့ခေါ်ကုခေတော့သီရိလင်္ကာကျွန်းအဲ့ဒီသီရိလင်္ကာဖျားဘူးသွားတော့ဇွဲတော်လှဲ့တဲ့ပွဲကြီးနဲ့ကျုံပါတယ်ဇွဲတော်သူတို့ကဇွဲတော်တိုက်ခန်းနဲ့ထည့်ထားပြီးတော့ကြီးဥဆောင်ကြီးနဲ့လည်းအုပ်ထားတာတနေ့မှတစ်ခါမျိုးရဲလှဲ့ဆင်းရဲလှဲ့အပူဇော်ခံတယ်ဒီပြင်းရည်ဒီမှာပူဇော်ရအောင်ဒီတိုင်းသာအဲဘုံဘုံလည်းသွားပြီးတော့အာဆွဲတော်ဖူးရခဲ့တယ်ဆိုတော့သွားဖူးဒါပေမဲ့လို့နဖာလုံးလောက်ဝေးတဲ့နေရာကနေအဝေးကြီးကနေပြီးတော့လှမ်းပြီးတော့စိတ်ကူးနဲ့ဖူးရတာပေါ့အဲဆွဲတော်ဖြူသလားမဲသလားဘယ်လိုလဲကြီးသလားငယ်သလားမသိရပါဘူးဒါနဲ့ဘုံဘုံကမြမတမ္မာကြီးပြောတယ်ပေါ့တမ္မာကြီးဆွဲတော်ဖူးရတာအားမရပါဘူးညာအဝေးကြီးကလည်းဖူးရသေးရာလို့ဒူရောဇာကြည်ဥဆောင်ကြီးနဲ့အုပ်ထားတော့ဘယ်မြင်မှမမြင်ရပဲနဲ့ကျုပ်ကမျက်စိနဲ့မြင်ပြီးတော့ဖူးကျင်တာအဲ့ဒါပြောပြတာမှာဆိုတော့တာမကြီးကဂောဘကလူကြီးတွေသွားပြောပါတယ်ကျုပ်တို့ဗမာပြည်ကလာတဲ့ဆရာကြီးတွေပါဗျာဖူးကွန်ခဏီနီဖူးကွန်ပြုပါအဲဒီကြည်ဥဆောင်ကြီးလည်းလက်ပြပါဆိုတော့ဟိုကအဲခဏီနီဘမုံ3,000လောက်အနီနာသွားပြီးတော့ဖူးရပါပြီးတော့ကြီးဥဆောင်ကြီးနဲ့လှပြလှပြတော့ဘုံဘုံအားရအောင်ဆွေတော်ဖူးပြီးတော့တမ္မာကြီးပြောတယ်တမ္မာကြီး
ဆွေတော်ဖူးကားတာခမကြီးစုတင်တယ်ဗျာခမပြောပြီလို့ကျုပ်တို့နီနီကကမျက်စိနဲ့မြင်ပြီးတော့ဖူးကားခမနောက်တစ်ခုကျုပ်ကတောင်းညင်တာကကျုပ်မြန်မာနိုင်ငံပြန်တော့မှာလို့ပြန်တော့ဆွေတော်ဘွားတဆူလောက်ကျုပ်ပင့်သွားခြင်းနဲ့ကျုပ်လည်းတသက်လုံးကိုးကွယ်ရတော့ပေါ့ဗျာလို့ကိုနဲ့ရင်းနှီးတဲ့တကားတကမဒီလေးတရားဟောတဲ့အခါမဲဖောက်ပြီးတော့ကုသကောင်းမှုလှူရတာပေါ့အာရတယ်ဗျာတဲ့တပည့်တော်ဆွေတော်ဘွားထားတာခုနှစ်ဆူရှိတယ်တဲ့အရှင်မြတ်တဆူလှူမယ်ဆိုပြီးတော့တဆူလှူလိုက်အဲ့ဒါပဲပုံပုံကရတာပေါ့အဲ့တော့ဆွေတော်ကွားပုံကွားနီးလေးဘုံဘုံပြောလိုက်အောင်မယ်ဆွေတော်ကွားပုံကွားနီးမဲမောက်တဲ့လူဟာထပ်ပြီးတော့ကိုယ်ကပွားခြင်းကွားနေအောင်ဟောရမြင်ညလားဟဲ့ရုပ်သာကိုတန်းလိုက်တုံးလို့မှတ်လိုက်ပါဘယ်လိုမှတ်လို့ဒါကတော့ရိုးရိုးတန်းအဖုံးလေးလို့မှတ်ပါဒါကိုဘယ်လိုမှတ်လို့เออนั่นไล่ต้มหมอผู้ยูยูตันอภงนี่ดีโลอุฐิท้าละยังตันไล่ต้มเนี่ยก็ตันไล่ดัดนี่ก็ยูยูตันเนี่ยกู้ตัวเนาะเอราดัดกู้เด้หลูขอเบลูขอเนาะตันไล่ต้มเนี่ยก็ตันไล่ดัดนี่ก็เบกู้ตัวเนาะยูยูตันเนี่ยกู้ตัวขณะหลอกจาลุษิยดีดัดนี่อ่ะดีแท้ก็กู้ตัวโหลဟုတ်ရလေအတန်ရိုးရိုးတန်မဟုတ်တော့ဘာတန်ဖြစ်သွားတန်လိုက်ဖြစ်သွားတယ်ဒါသိပ္ပံနီးပေါ့เนาะဒါဓာတ်ကူးဘုံကူးနီးကူးဘုံကူးနီးဒါဥပမာပေါ့အဲ့ဒါလိုပဲဘုံဘုံတို့ဒါလေးကိုဖျားဆွဲတော့အစ်စ်လို့မှတ်ပါဘယ်လိုမှမနော်ဒါကတော့ဆင်ဆွဲနဲ့လှုပ်ထားတယ်ဆွဲတော်ဘွားလှုပ်မဲ့ဆင်ဆွဲလေးပေါ့ဖျားဆွေတော်အစ်စ်နဲ့ဒီလိုထိထားလိုက်လို့ရှိရင်ဖျားဆွေတော်တွေကဖျားတတ်တွေကဆင်းဆွေလေးတွေကူးသွားတယ်။တန်လိုက်တုံးတွေကတန်လိုက်တတ်ကရိုးရိုးတန်နဲ့ကူးသွားတယ်လို့သဘောမောက်လား။မှန်ပါဗျာ။အဲ့လိုဖျားတတ်တွေကဒီထဲကိုဆင်းဆွေလေးတွေကူးသွားတော့အဲ့ဒီဆင်းဆွေလေးကကြာတော့ဒီဥစ္စာကဖျားဆွေတော်လို့ဖြစ်ဆွေတော်ဘွားလို့ခေါ်တယ်เอลูกอรองซวยรอบัวเอ้ซวยรอบัวเอลูกซวยรอบัวပြီးတော့ဘုံဘုံอยู่แกยินဖြစ်ပါတယ်เนาะกูย่าเนี่ยกูแม้หมောက်เนี่ยปู่กูอ่ะแลเอลูกบัวจินบัวပြီးတော့ตูเนี่ยหลู่จินแลหลู่บ่ဟုတ်ล่ะโหဘုံဘုံนูยางกုံมะร่อชูระกုံตอมุนุนูဆိုတဲ့ชายแม้เอลูกซวยรอพญาซวยรอลีๆลุกပြီးတော့ตูอ่ะย้อมนะเอตะตองตะคูตะตองตะคูตะตองเนี่ยนี่ลูกอาวาลีတော့ဖန်ကျုပ်ကလေးကိုတော့ယခု9000နဲ့ရောင်းတယ်เนาะထားပါတော့အဲ့ဒါဟိုတျောညာမိလိုက်ရတာဘောနူးနူးတို့ဆိုင်เนาะနူးနူးတို့ကတော့ဘုံဘုံကျေးဇူးတင်ပါတယ်သူတော့ဘုံဘုံလည်းလူကျင်တဲ့လူလည်းရလူတို့လည်းရောင်းအောင်ဆိုပြီးတော့ပြညာပေးလိုက်တာအဲ့ဒါလို့ ਨੇ ဘုံဘုံဆွေတော်ရိယဘွားဘွားပြီးတော့မဲဖောက်လူအဲဘုန်းကြီးတွေကတော့ပြောတယ်တပည့်တော်တို့ကတော့ယူပဲခန္ဓာပဲဗျာယူယုံပဲယူမှာကိုတော်တို့လူတော်ဝေရณะခန္ဓာမလုံးနိုင်ပါဘူးဘုံဘုံကတော့ဒါကလေးလူတဲ့ဥစ္စာလဲယူရတယ်နော်ယူပဲခန္ဓာဒါရီလဲဝေးပေးလို့ဝေရณะခန္ဓာပေါ့ဟုတ်လားအေးကုသိုလ်ရအောင်ပေါ့now ဘုံဘုံကဖျားဆွေတော်ရတော့ဆန်တော်ဖျားဆန်တော်လည်းပွားကျင်တယ်ဖျားဆန်တော်ဘယ်ရှိမလို့ဘယ်ရမလို့လို့စုံစမ်းတော့အဲကုပရိသတ်တွေသိကြလားဖျားဆန်တော်ဘယ်မှာရှိတယ်ဆိုတာဒီဘူးလားဆွေတော်ကုံတို့ရှိတယ်ရှိတယ်လို့ဒါပြောတာမမြင်ရဘူးเนาะဟိုအထဲဌာပနာထားတာဟိုအုတ်ဒီကြတယ်ဟိုအထဲဌာပနာတိုက်ထဲမယ်ကြည့်ရမျက်စိနဲ့မြင်ရတဲ့ဆန်တော်ကတော့ဘုဒ္ဓထောင်ဖျားမှရှိတယ်နော်ရန်ကုန်ဘုဒ္ဓထောင်ဖျားရောက်တဲ့အခါဖျားဆန်တော်လေးသွားဖူးကြပေါ့
ဘုံဘောအဲ့ဒီဆန်တော်တွေဖူးပြီးတော့ကဲကွာဆွဲတော်ဘွားလုပ်တယ်လို့ဆန်တော်ဘွားလည်းလုပ်မယ်ဆန်တော်ဘွားဆင်းဆွဲနဲ့ဆွဲတော်ဘွားလုပ်တယ်လို့ဆင်းရဲဆံမင်းနဲ့ဆန်တော်ဘွားလုပ်မယ်ဆိုပြီးတော့ဟိုးရန်ကုန်မယ်လေမင်းတမကုန်ကြီးမယ်အဲ့ဒီကုန်ကြီးမယ်ဆင်းပြူတော်လေးတစ်စီးရှိတာအဲ့ဒီဆင်းပြူတော်လေးစီသွားပြီးတော့ဆင်းတင်းကြီးနေနေပြောရတာပေါ့ကျုပ်ဆန်တော်ဘွားလို့ကိုးွယ်ခြင်းလို့ပါဗျာဆင်ပြူတော်လေးရဲ့ဆံမင်းလေးနည်းနည်းပေးပါဆိုတော့သူကပေးပါတယ်နည်းနည်းနည်းနေလို့မလို့ဒါလေးနဲ့နည်းနည်းကူလိုက်တော့မြန်မြန်လေးရပါဒါလေးနဲ့ကူလိုက်တော့ဆိုတည်တယ်မဟုတ်လားအဲဆန်တော်မြန်မြန်လေးရတော့ဘုမကအဲဒီဘုဒ္ဓတောင်ဖရာလူကြီးတွေစီသွားကျုပ်ဆံတော်ပွားပြီးတော့ကိုးွယ်ရှင်တော့ပါဗျာ။ညာဆင်းပြူတော်လေးရဲ့ဆံမင်းပါ။အဲ့ဒီဆံမင်းနဲ့ဖရာဆံမင်းနဲ့အတူတူထားပြီးပါ။ခொနည်းထားခိုင်းတယ်။ခုနကဟိုသီရိလင်္ကာကနာမကြီးရတော့၃လထားတာသူက။ဖရာဆွေတော်နဲ့သူ့ဆင်းရဲဆွေတော်လေးနဲ့၃လအတူထားပြီးမှတကူယူလိုက်တာ။ဘုမောရဆန်တော်ဟိုခொနည်းရပါပဲခொနည်းရပွားလိုက်ပြီးတော့အဲတကူယူလိုက်တယ်เนาะအဲ့တော့ဖះဆွေတော်ဘွားဆန်တော်ဘွားဓာတ်တော်ကတော့ဓာတ်တော်ကတော့အစ်စ်ပါပဲเนาะဘွားမဟုတ်ဘူးဓာတ်တော်ဟောဒီဒကာကြီးဦးခင်မောင်အေးအဲဒကာကြီးဦးခင်မောင်အေးတော့ညွန့်ညွန့်ဆွေတို့ကသူတို့ကတတ်တော်ကြီးရတာဒီထဲမှာသူတို့ကလည်းတတ်တော်ဖယံတတ်တော်တဆူထဲပါတယ်เนาะဉာဏ်ဉာဏ်ကသင်္သာရိပုတ္တရာတတ်တော်အဲမဲမောက်တဲ့ပုဂ္ဂိုလ်ကံကောင်းပြီပေါ့เนาะအေးအဲဒီဥစ္စာကိုပူဇော်ကြပေါ့ပူဇော်ကြခုခုနှစ်နာရီထိုးသွားရင်ခုနှစ်နာရီထိုးသွားတယ်เนาะတနာရီသာသာလောက်ဆိုရင်တော့လောက်ပါပြီเนาะဟုတ်ကလားဟိဘုံဘုံတို့ရံကုန်မဲ့ဆရာတော်ကြီးဥဒ္ဓတိလာဆိုတာရှိတယ်ဥဒ္ဓတိလာကပြောတယ်သူကအင်္ဂလန်မှာ12နှစ်နေတယ်12နှစ်နေဟောပြောဝဲတွေပါလေရှိသူကလည်းလိုက်ပြီးတော့ဟောတယ်သူဟောလို့ရှိရင်အစီအစဉ်သမားကမြန်မာနိုင်ငံကဆရာတော်ဥဒ္ဓတိလာ45မိနစ်ဟောပါလိမ့်မယ်လို့ပြောတယ်အဲ့တော့သူကမကြည်နာဘူးအဲ့ဒီအစီအစဉ်သမားစီသွားပြီးတော့ခင်ဗျာသူများကြတော့45မိနစ်မပါဘူးကြုံကြမှာ45မိနစ်ဘာလို့ထင်ရတာလို့ပြောတယ်ဒီပြင်းလူတွေကဥရောပတိုက်တာတွေပြောတယ်ဒီပြင်းဟောပြောမဲ့လူတွေကဥရောပတိုက်တာတွေကဟောပြောပွဲတရားပွဲဆိုရင်ဒါ45မိနစ်ထုံးစံ15မိနစ်ကအဲမိရာများနာပြန်ပြီးတော့အမေးဖြေလောက်ရတာတဏှာကြီးခင်ဗျားတို့အာရှတိုက်တာတွေတဏှာကြီးလည်းမပြီးနှစ်နာရီလည်းမပြီးလေကအလုံးရှာရှာရှည်တာလို့အဲ့ဒါကြောင့်ခင်ဗျားကြတော့45မိနစ်ခေါ်ပါလိမ့်မယ်လို့ပြောရတာတဲ့နော်ဘုံဘုံနဲ့ရှာရှည်မှဖြစ်စိုးလို့မဟုတ်လို့45မိနစ်မှန်တာတော့နော်အေဒီနေ့ခေါ်မယ့်တရားကကိန္ဒရသုတ်တံဗာသုတ်တံနဲ့ကိန္ဒရသုတ်တံပါဗျာကမာလူဆိုတော့ဗာတယ်တော့ဘာကိုလူရမလဲကိန္ကဘာကိုဒရကပေးလူရမလဲဘာကိုပေးလူရမလဲသိပြီနော်ကိန္ဒရဆိုတော့ဗာတယ်တော့ဘာကိုပေးလူရမလဲအေးဖခင်လက်ထက်တဲ့တော်ထင်းရှားမြတ်စွာဘုရားသခင်ရှိတဲ့အချိန်တာဝတိပြုဇေတဝန်ကျောင်းတော်ကြီးမြတ်စွာဘုရားသခင်တရင်သုံးနေထိုင်နေတဲ့မြတ်စွာဘုရားသခင်နေတယ်ဆိုရင်နတ်တီပြမာရီလာလာပြီးတော့ရှ िख ိုးကြတာလူတွေလည်းလာပြီးတော့ပဲတရားပွဲတွေတရားနာကြအဲနတ်တီပြမာရီကတော့တော်တော်လေးညင်းနေမှလာတဲ့သူကလူစော်နန်းနေလို့ဆိုပြီးတော့လူတွေနာသိမ့်မကတ်ချင်เออลูรีน่าเต็มกัดฉันมูตรุก็รอปิงกูไดหมุ่ยจ่ายนี่ล่ะโอ้ตรุขณะกูอ่ะเอบะมาดูลูก็รอหมุ่ยจ่ายนี่ล่ะหมอช่วยตัวบาซะนั่นนี่ล่ะบ่เนาะเอ้อล่ะจ้ะต
တကောင်းညတကောင်း12နာရီလောက်အချိန်နတ်သားတယောက်ကညံ့စွာဖရာစီလာပြီးတော့ရှောက်တဲ့ရှင်ဖရာတပီတော့ပု္ပ္ပာ၅ချက်မေးကျင်တယ်ဖရာလို့ပြောတယ်ကဲကဲမေးဗျာဆိုတော့ပါဠိလိုမေးတယ်ကိန္ဒတော်ဗလာတော်ဟောတိကိန္ဒတော်ဟောတိဝနာတော်ကိန္ဒတော်ဒုက္ခတော်ဟောတိကိန္ဒတော်ဟောတိသက္ခုတော်ကောဇာတဘာတော်ဟောတိဓမ္မေအခာဟိပုစီတော်ပါဠိလိုဒီလိုမေးဗမာလူဆိုဗန္ဒီရွှေဘုံတော်တခင်ရှင်မြတ်ကြီးဖရာကိန္ဒတော်အဘယ်ကိုပေးလူတော်ပုဂ္ဂိုလ်ဒီဗလာတော်ခွန်အားဗလာအလူကိုလူရန်တဲ့ပုဂ္ဂိုလ်မြည်သည်ဟောဒီဖြစ်ပါသည်လေဖေဟာဘဝတန္တရာအားဗလာကောင်းခြင်းနဲ့ဖေဟာဝမ်းဝဖြူလူအားကောင်းခြင်းနဲ့ဘာလူရမလဲဟုတ်လားဟိဥကဘယ်လိုမေးတော့ဘဝတန္တရာအားဗလာကောင်းခြင်းရင်ဘာလူရမလဲပြောသားမအောင်အေးတခဲနောက်ဒုတိယအချက်ကကိန္ဒရောဟောတိဝနာတော်ဗန္ဒီရွှေဘုံတော်တခင်ရှင်မြတ်ကြီးဖရာကိန္ဒရောအဘယ်ကိုပေးလူတော်ပုဂ္ဂိုလ်သည်ဝနာတော်ရုပ်အချင်းကိုပေးကံလူရန်တဲ့ပုဂ္ဂိုလ်မြည်သည်ဟောတိဖြစ်ပါသည်လေဖရာဘောဝတန္တရာရွှေယုတ်ကလေးလိုချောခြင်းလှခြင်းနဲ့ဖရာဘာလူရမလဲရွှေယုတ်လေးလိုချောအောင်လှအောင်ဘာလူရမလဲဟုတ်လားဟဲ့နိနာမကဘယ်လိုမေးတော့ဟေးမှတ်ထားကြနော်ရွှေယုတ်လေးလိုချောခြင်းလှခြင်းနဲ့လူကဘာလူရမလဲဖယားဖြေလိုက်မယ်ဟုတ်လားသုံးနာမဂိန္ဒရောဟောတိဒုက္ခတော်ဗန္ဒီရွှေဘုံတော်တခင်ရှင်မြတ်ကြီးဖယားဂိန္ဒရောအဘယ်ကိုပေးလူတော်ပုဂ္ဂိုလ်သည်ဒုက္ခတော်ကိုချမ်းသာစိတ်ချမ်းသာကိုပေးကံလူရန်တဲ့ပုဂ္ဂိုလ်မြည်သည်ဟောဒီဖြစ်ပါသည်လေဖရာဘဝတန်တာကိုလည်းချမ်းသာခြင်းနဲ့စိတ်လည်းချမ်းသာခြင်းနဲ့ကိုချမ်းသာစိတ်ချမ်းသာအောင်ဘာကိုလှူရမလဲသုံးနာမကဘယ်လိုမေးတော့အေးဒီချိုးကကိုတော့ချမ်းသာတာဝိပ္ပစီတွေရွှေတွေငွေတွေပိုက်ဆံတွေပေါ်လို့ကိုတော့ချမ်းသာဒါမျိုးလို့စိတ်မချမ်းသာလို့ဒီချိုးများတထည်ကြီးတွေလည်းဆွဲချိုးချသေးတဲ့လူတွေရှိရဟုတ်လားအဲစိတ်မချမ်းသာလို့ကိုလည်းချမ်းသာရမယ်စိတ်လည်းချမ်းသာရမယ်ဘာလူရမလဲလေးနာမဂိန္ဒတော်ဟောဒီစကုတော်ဗန္ဒီရွှေဘုံတော်တခင်ရှင်မြတ်ကြီးဖရာကိန္ဒရောအဘေကိုမေးလူသောပုဂ္ဂိုလ်သည်စက္ခုတော်မျက်လုံးအလူကိုလူရန်တဲ့ပုဂ္ဂိုလ်မြည်သည်ဟောတိဖြစ်ပါသည်ဖေဟာဘဝတန္တရာမျက်စိမမှုန်ညင်ဘူးဖေဟာမျက်လုံးကောင်းခြင်းနဲ့အနီးအဝေးတွေမြင်နိုင်တယ်မြင်အောင်မျက်လုံးကောင်းအောင်ဘာလှူရမလဲဖေဟာလေးနာပါကဘယ်လိုမေးတော့အေးမျက်လုံးကောင်းအောင်ဘုံဘုံတို့မြင်တာမြတ်မှန်မတတ်ရဘူးမြင်နေဘုံဘုံเนาะအေးအဲ့လိုမြင်မှန်မတတ်ဖဲနဲ့မျက်စိကောင်းအောင်မျက်စိမကန်းအောင်ဘဝတန္တရာဘယ်တော့မှမျက်စိမကန်းအောင်ဘာလူရမလဲလေးနံပါပြန်ပြောလိုက်မယ်တင့်နံပါအာဗလကောင်းအောင်ဘာလူရမလဲနှစ်နံပါရွှေရကလေးလိုနှောက်အောင်ဘာလူရမလဲသုံးနံပါကိုချမ်းသာစိတ်ချမ်းသာအောင်ဘာလူရမလဲလေးနာမှာမျက်စိမမှုံအောင်မျက်လုံးကောင်းအောင်ဘာလူရမလဲငါးနံပါကောဇာတဘာတရောဟောတိဗန္ဒီရွှေဘုံတော်တခင်ရှင်မြတ်ကြီးဖရာကောဇာဘေပုဂ္ဂိုလ်ဒီကတဘာတရောထိုလေးမျိုးစလုံးကိုလူရန်တဲ့ပုဂ္ဂိုလ်မြည်သည်ဟောတိဖြစ်ပါသလဲဖရာအဲ့ဒီပြောခဲ့တဲ့အကျိုးလေးမျိုးလုံးရကျင်တဲ့လူဝဲတစ်ခုဘာလူရမလဲအကျိုးလေးမျိုးလုံးဆိုတော့အာဗလကောင်းခြင်းရွှေရုပ်လိုလှခြင်းကိုချမ်းသာစိတ်ချမ်းသာရှိခြင်းမျက်စိမမှုန်ခြင်းညင်ဟုတ်လားဟေအဲ့ဒီအကျိုးလေးမျိုးလုံးရအောင်လူစင်ဟာကတခုပါလူရမလဲသဘောပေါက်ပြီနော်နတ်သားကမေးတာဘယ်နှချက်မေးတော့ဟေးဓမ္မေအခာဟိပုစီတော်ဗန္ဒီရွှေဘုံတော်တခင်ရှင်မြတ်ကြီးဖျား
ဘုရားတော်မိမြတ်တော်တွင်ရှင်တော်မြဖရာသည်တန်ထိုးဘုဆံငါကျက်ကိုမိဖရာတပီတော်နတ္တာရခါဤဖြေကြတော်မူပါဗျာတပီတော်ဒီဘုဆံငါကျက်အရှင်ဖရာမိပါတယ်အဖြေမိပါလို့နတ္တာကလျှောက်တယ်ဟုတ်လားဘယ်သူကလျှောက်တာတော့အေးနတ္တာအိနာမေနတ္တာရိနတ္တမိရိပြမရိအများကြီးပေါ့ နာတာတယောက်ကအဲ့လိုလျှောက်တာအဲ့တော့မြတ်စွာဘုရားကပါဠိလိုဖြေပါတယ်အနာတောပလာတောဟောဒီဝိထာတောဟောဒီဝနာတောယာနာတောဒုက္ခတောဟောဒီဒီပါတောဟောဒီဆက်ခုတောသောဇာနာဘတရောဟောဒီယောဒရာဒီဥပါတယံပါဠိလိုအဲ့လိုဖြေတယ်ဗမာလူပြန်တော့ဒီဝဗုဒ္ဓံတိလိုယင်းနေမိမြန်ဤဩနာတာ အနာတော်ဆွမ်းခဲပွဲဘောခြင်းချူခြင်းရတာစားစရာတောက်စရာလှူတာနဲ့ပုဂ္ဂိုလ်ဒီဗလာတော်အာဗလာလှူကိုလှူတာနဲ့ပုဂ္ဂိုလ်မြည်ဒီဟောဒီဖြစ်၏စားစရာတောက်စရာလှူရင်ဖြစ်လျာဘောအတန္တရာဝါဝပြူပြူအာဗလာကောင်းတယ်တဲ့ဟုတ်လားဟေးအာဗလာကောင်းပါလူရမလဲစားစရာတောက်စရာဆွမ်းခဲပွဲဘောခြင်းတို့မုံတို့လှူပေါ့ ဟုတ်လားဆရာတော်ကသူစားရင်လို့ခေါ်တယ်လို့မအောင်မိနဲ့နော်ဒီမြတ်စွာဘုရားခေါ်တဲ့အတိုင်ဘုံဘုခေါ်ခြင်းဖြစ်ပါတယ်ဟုတ်လားဘုရားသန္တရာအာမလကောင်းကြီးရင်ဘာလူရမလဲစားစရာတောက်စရာလူတဲ့ဘုံဘုတို့ဘုရားသာသနာတော်မှာဝိနာခကြောင်းမှာဤဆိုကြားဘူးတယ်မဟုတ်လား ဝိနာကကြောင်းမှာဤဆိုမိမ္မတာဖြစ်ပေမဲ့လို့ဆင်းမြောင်၅ကြီးကချောင်းနိုင်တဲ့အာသိကောင်းတယ်နော်ဆင်းမြောင်တစ်စီးဆိုရင်ရိုးရိုးချင်း၁၀ကြီးအားရှိရဆင်းမြောင်၅ကြီးဆိုတော့ရိုးရိုးချင်းဘယ်နှစီးနဲ့ညီတော့ရိုးရိုးချင်းအစီး၅၀နဲ့အားညီတယ်နော်ဒီဆင်းကြီးတွေအမုံယူတယ်မုံကြည့်တယ်ဆိုရင် ဘုရားမယူးတယ်လို့ဖြစ်သွားတာအဲ့ဒါတွေ့တဲ့လူတွေအကုန်နှာမောင်းနဲ့ကိုင်းရိုက်တာခြေတော်နဲ့နင်းချေးပြစ်တာအဲဆင်းကြီးတွေအမုံယူတယ်ဆိုရင်ထွက်ပြေးကြအိမ်မောကြောင်းမောတက်တိမောတက်ပုံးနေရဝိနာခကြောင်းမကြီးကတော့အာဗလာကောင်းကိုလာခဲဆင်းကြီးတွေလာခဲနှာမောင်းကိုင်းနေပြီးတော့ဆင်းကြီးကိုခဲလွှတ်ပြစ်လိုက်တယ်လို့အဝေးကြီးလွှတ်ပြစ်လိုက်နိုင်တယ်ဟုတ်လား အဲ့တော့မေးကြတော့ဘောဝိဒါခကြောင်းမကြီးကမိမ္မသာဖြစ်နေပြီးတော့ဆင်းကြီးတော်မှာပြစ်နိုင်တယ်ဘယ်လောက်ဘယ်လိုကုသိုလ်တွေလုပ်ခဲ့လို့ပါလိမ့်မလဲလို့မသိဖျားစီသွားပြီးတော့အေးသူကဘဝတန်တရာစားစရာတောက်စရာလှူဒန်းခဲ့တယ်တဲ့ဟုတ်လားဟေးဝိဒါခကြောင်းမကြီးကဘာတွေလှူဒန်းခဲ့တော့အေးဒီဘဝလည်းပဲဖျားသာသနာတော့ရှိတဲ့အချိန် မိမ္မသားတွေကဝိတာခကြောင်းမကြီးကနေတိုင်းသံဃာ900ဆွန့်ကတ်တာယောက်ျားတွေကဆိုရင်အနာရဘိန်တစ်သေးကြီးကနေတိုင်းသံဃာ900ဆွန့်ကတ်တာသံဃာ900ဆွန့်ကတ်နိုင်တာနေတိုင်းကန်နိုင်တာသူတို့နှစ်ယောက်ပဲရှိတယ်အခုအထိမရှိပါဘူးเนาะသံဃာ900ဆွန့်ကတ်နိုင်တာမိမ္မသားတွေကဘယ်လိုတော့ဝိတာခကြောင်းမကြီးယောက်ျားတွေကအနာရဘိန်တစ်သေးကြီးတဲ့အေးအဲ့ဒါ ဘုရားဗဝတန္တရာစားစရာတောက်စရာလှူခဲ့တဲ့အတွေ့အပြီးတော့ဆင်းမြောင်၅ကြီးအာဆောင်နိုင်တဲ့အားတွေရှိတယ်ဟုတ်လားအဲ့တော့တင့်နာမအမေပြေရောပေါ့အာဗလာကောင်းကြီးရင်ဘာလူရမလဲဆိုတော့ဘာစားစရာတောက်စရာလှူဟုတ်လားနှစ်နာမကဘာတဲ့တော့ဆွေယုံလေးလို့နှာကျင်ဘာလူရမလဲအဲ့ဒါကြတော့ ဝိထာတော်ဟောဒီဝနာတော်ဒေဝဗုဒ္ဓံတိလိုယင်းနေမိမြန်ဒီဩနာတာဝိထာတော်အဝိတ္တင်ကံလူရန်တဲ့ပုဂ္ဂိုလ်ဒီဝနာတော်ယောအစင်းကိုပေးကံလူရန်တဲ့ပုဂ္ဂိုလ်မြည်ဒီဩဒီဖြစ်၏ရွှေယုတ်ကလေးလိုလှကျင်တော့အဝိတ္တင်ကံလူရတယ်ဘာလူရတယ်အဝိတ္တင်ကံပါဘယ်လူလူချင်းဆိုအင်ကြီးလုံကြီးပေါင်းကြီးပေါ့အဲ့ဒါလှူ ဒီလရှင်လေးတွေဆိုလည်းဒီလရှင်ဝတ်စုံလေးလှူပေါ့ဖုန်းတော်ကြီးတွေဆရာတော်တို့လို့ကြတော့ဘာလူရမလို့သင်္ကန်းလူပေါ့ဟုတ်လားဆရာတော်ကသင်္ကန်းသူလူချင်းလို့ပြောတယ်လို့မအောင်မိနဲ့နော်ဆရာခေါ်တဲ့အတိုင်းဟောခြင်းဖြစ်ပါ
အဝိတ္တင်ကလှူရင်အဲ့ဒီပုဂ္ဂိုလ်ကဘာဖြစ်တယ်ဘယ်လိုအကျိုးရတော့ဆွေယုတ်ကလေးလို့နှားတဲ့အကျိုးရတယ်တဲ့ဖခင်လက်ထက်ဘသူတုံးဆိုရင်အဲရှင်မဟာကတ္တဝကြီးတို့တဲ့ရှင်မဟာကတ္တဝဆိုတာယဟန္တာကြီး၃ဦးရှိတဲ့နဲ့တတ္တယယဟန္တာပေါ့တဏ္ဏမယဟန္တာကြီးကရှင်သာရိပုတ္တရာနှစ်ဏ္ဏမယဟန္တာကြီးကရှင်မဟာမောကလံသုံးဏ္ဏမယဟန္တာကြီးကရှင်မဟာကတ္တဝတဲ့ဘုရားလက်ထက်ဘုရားတပည့်ကြီးတဲ့ယဟန္တာကြီး၃ပါးမှတ်မိဘူးလားမှတ်ပါဘူးတဏ္ဏမသူရတော့ရှင်သာရိပုတ္တရာနှစ်ဏ္ဏမရှင်မဟာသုံးဏ္ဏမရှင်မဟာအေးအဲ့ဒီရှင်မဟာကတ္တဝကသုံးနံပါတ်ရှင်းပြမယ်လို့ရုပ်အချောဆုံးအလှဆုံးနဲ့ရွှေရုပ်တဲ့ตาတဲ့သူကနော်ချောတယ်လှတယ်တဲ့သူကတထေးตาတထေးตาသူတို့တထေးသူတို့အမေအဖေတွေကဒီလိုခေါ်ကြီးလောက်ကျဲတဲ့ဂူတော်ကြီးအလုံး30ပိုင်တယ်သူကနော်ဂူတော်အလုံးဘယ်လောက်ပိုင်နော်ဆယ်လုံးကကိုယ်တော်ဆယ်လုံးကရွှေရီအပြည့်ထည့်ထားတာရွှေကိုယ်တော်ဆယ်လုံးနောက်ကိုယ်တော်ဆယ်လုံးကငွေရီအပြည့်ငွေကိုယ်တော်ဆယ်လုံးနောက်ကိုယ်တော်ဆယ်လုံးကကြောင်းမြေရဏာရီစိန်နေဗရမရီနီလာကောမောဥဒ္ဓဗျာရီကိုယ်တော်ဘယ်နှလုံးပိုင်နော်ရွှေကိုယ်တော်ကဆယ်လုံးငွေကိုယ်တော်ကဆယ်လုံးကြောင်းမြေရဏာကိုယ်တော်ကဆယ်လုံးဒီတထေးသာယုတ်ကလည်းရွှေယုတ်ပြဲလှလို့သမီးရှင်တွေကလာလာစက်တာတဲ့မင်းတို့သားနဲ့ဒီသမီးနဲ့ပြီးသားအောင်ပဲပြီးသားအောင်နဲ့စက်တဲ့အဲအသက်20ရှိတော့အဲအိန္ဒိယထုံးဆောင်ပေါ့သူတို့စီကယောက်ျားလေးဆိုရင်အသက်20ဆိုမိမပြီးသားတယ်မင်္ဂလာဆောင်ပြီးတယ်မိန်းကလေးကျတော့16နှစ်သမီးအရွယ်ရောက်ရင်ယောက်ျားပြီးသားတယ်အဲဒီတော့သူအမေကပြောတယ်ငါသားမင်းအသက်20ရှိပြီမိမပေးစားမယ်မင်းချစ်တဲ့ကလေးမလေးဟောဒီမျိုးရဲလေကြီးတွေ့ရင်ပြောတို့မင်္ဂလာဆောင်တောင်းရန်ပေးမယ်လို့ပြောတယ်ဒါနဲ့အဲ့ဒီတထေးသားမောင်ပွိပလီတဲ့နောက်ပိုင်းကျတော့ရှင်မဟာကတ္တဗဖြစ်သွားတယ်ပေါ့သူကဘွဲ့ဘုန်းကြီးဘွဲ့ကြရှင်မဟာကတ္တဗအဲမောင်ပွိပလီကတမျိုးလုံးမင်းကလေးတွေတယောက်မကြံလေကြီးကြည့်ပြီးကသူ့အမေပြောတာအမေကျွန်တော်တမျိုးလုံးမိန်းကလေးတွေတယောက်မကြံကြည့်ပြီးပြီးကျွန်တော်ချစ်တဲ့မိန်းကလေးတယောက်မှမတွေ့ဘူးအမေတို့အဖေတို့ရှိတဲ့ခါကျွန်တော်လုတ်ကန်ကြွေးမယ်အမေတို့ဖေတို့ကိုအမေတို့ဖေတို့မရှိဘူးဆိုရင်သေးသွားပြီဆိုရင်ကျွန်တော်ဘုန်းကြီးဝင့်မယ်လို့ပြောတယ်ငါသားနဲ့ကွယ်မင်းဘုန်းကြီးဝင့်လို့မဖြစ်ဘူးကွယ်လာလာလာဆိုပြီးတော့ခုနကိုရောင်ကြီးအလုံး30လှက်ပြတာကြီးငါသားတို့ဘယ်လောက်ချမ်းသာတယ်ဆိုတာတို့လောက်ချမ်းသာတယ်လူဘယ်လိုရှိမလို့အဲ့လောက်ချမ်းသာတဲ့ရွှေတွေငွေတွေကြောင်းမြေနာတွေကိုတို့နှစ်ပေါင်းမြောင်များစွာစုဆောင်ထားတာအဲ့ဒါမင်းမဲ့အကုန်အမွေပေးမှာမင်းမဲ့ဒါတွေရမှာမင်းကဘုန်းကြီးဝေးသွားတယ်ဆိုဒီကိုရောင်အလုံး30တဲ့ရှိတဲ့ရွှေတွေငွေတွေကြောင်မြေနာဒီသူများတွေယူကုန်မှာဘောငါသားရဲ့အဲမင်းဘုန်းကြီးဝိလို့မဖြစ်ဘူးမင်းမိမတွေ့အောင်ရှာမင်းမတွေ့ဘူးဆိုတို့ရှာပေးမယ်တို့ရှာပေးတဲ့မင်းကလေးကိုမင်းမယူဲမနေရဘူးမချောဘူးမလှဘူးမလောက်အောင်ယူရမှာလို့ပြောတာဒါနဲ့သူကဖះစီသွားပြီးဝှချရှ िख ိုးပြီးတော့အမေကတော့မိမရှာပေးမလို့တဲ့တပီတော်မလူချင်းဘူးဖေကမတွေ့ရွာစီနဲ့မတွေ့ရွာစီနဲ့လို့ဆူတောင်းတယ်ခုခေကောင်းလေးတွေဆိုရင်တော့ဘယ်လိုဆူတောင်းမလို့ညံညံတွေ့ပါစီညံညံတွေ့ပါစီလို့ဆူတောင်းတာနော်ဘယ်သူကမတွေ့ရွာစီနဲ့ဆူတောင်းလဲနောက်ကြတော့အမေရရှာတော့တွေ့ငါသွားရင်ခက်လိမ့်မယ်မရတဲ့ညီကြောင်ဦးမှာပဲဆိုမိမမရတဲ့ညီကြံတယ်ဘယ်လိုကြံလို့ဆိုတော့ရွှေကိုယ်တော်နဲ့ကရွှေပိတ်တာတရားထုတ်ပြီးတော့ဗတဲ့ဗတိန်သမားတွေဗဘဲသမားတွေခေါ်ပြီးတော့အဲ့ဒီရွှေတုံးတွေကိုအကြီးကျိုးခိုင်းအကြီးကျိုးပြီးတော့အပြားခတ်တာဟုတ်ရွှေပြားတွေရရွှေပြားတွေရပြီးဆိုမှဗဘုသမားတွေခေါ်ဗဘုသမားတွေခေါ်ပြီးတော့အဲ့ဒီရွှေပြားတွေကို16နှစ်သမီးအပြိုလေးပုံရွှေရုပ်လေးထူးဆန်းများခင်ဗျားတို့
လက်ခကောင်းကောင်းပြီးမယ်ဆိုဒါနဲ့ဘဘူးသမားတွေအဲ့ရွှေရုပ်အဲ့ဒီရွှေပြားတွေကို16နှစ်သမီးအရွယ်အပြိုလေးပုံဘဘူးတွေထုပြီးတော့ရတယ်တတိသာကဲပြားကျုပ်တို့ထုပြီးပြီးကြိတ်ကြိုက်ကလားဆိုအာကြိုက်နေလို့ခင်ဗျားတို့ထုတဲ့ရွှေရုပ်လေးလှတယ်ဆိုပြီးတော့အဲလက်ခတွေအများကြီးပေးလိုက်တယ်လူများပေးတာတယ်နှစ်ဆနောက်အလှပြင်ဆိုင်ကလူတွေခေါ်ပြီးတော့သူတို့ကဗရီနဲ့တောင်လက်ကောက်ဆွဲကျူးချီချင်းစတဲ့အဝတ်တစားတွေအင်ကြီးတွေလုံကြီးတွေအကုန်အစုံပုံပေးထားပြီးတော့ရွှေရုပ်ကလေးကိုအလှပြင်သားများအလှဆုံးဖြစ်အောင်ပြင်ပါဆိုပြင်ကြပြီးတော့ပြတယ်ကဲသထေးသားဟောတာအလှပြင်လို့ပြီးပြီကြိုက်ကလာကြီးဆိုတော့ကြိုက်တယ်ဘူးလှတယ်ဆိုပြီးတော့သူတို့လည်းလက်ခအများကြီးပေးလိုက်တယ်ပေးပြီးတော့သူ့အမေခေါ်ပြီးတော့ပြတာအမေကျွန်တော်မိမပေးစားခြင်းဟောဒီရွှေရုပ်လောက်လှရင်ကျွန်တော်ယူမယ်ရွှေရုပ်လောက်မှမလှရင်ကျွန်တော်မလူခြင်းဘူးလို့ပြောတယ်ငါသားနဲ့ကွယ်မင်းတောင်မှရွှေရုပ်မကလှလို့သမီးရှင်တွေကလာလာစက်နေတာငါသားရဲ့မင်းနဲ့ပါရမီဖြည့်ပဲ့ဘဝတန်တရာတယောက်တည်းလာတဲ့လူပဲရှိမယ်မင်းမိမဆိုယောက်ျားရှိရတယ်ယောက်ျားဆိုမိမရှိရလင်းရမရရဆိုတာပါရမီဖြည့်ပဲ့ဒီမင်းနဲ့ပါရမီဖြည့်ပဲ့မိန်းကလေးရှူယုံမကလှတာရှိတာပေါ့မင်းမတွေ့သေးလို့တို့တွေ့အောင်ရှာပြီးမယ်ငါသားမပူနဲ့လို့ပြောတယ်အဲ့တော့သူကဖျားစီတက်ဆူတောင်းကြောင်းတယ်ဖျားရှင်ကိုအမေရတာရှူယုံမကလှတာလीရှာမလို့တယ်ဖျားမတွေ့ပါစီနဲ့မတွေ့ပါစီနဲ့လို့ဆူတောင်းတယ်မင်းတို့ဆိုရင်ဘယ်လိုဆူတောင်းမလို့ဟေးညံညံတွေ့ပါစေညံညံတွေ့ပါစေတော်တော်အဲဒီတရေကတော်ကြီးကသူသားအတွေ့မြင်ထား6စီးဝဲပြီးတော့မြင်ထားတစည်းပေါ်မှာရွှေရုပ်ပြင်းကျန်တဲ့5စီးပေါ်မှာတော့ရွှေရင်ငွေတွေကြောင်းမြေရဏတွေစားစရာတောက်စရာတွေပြင်းလူလီရောထက်ရွှေဘုရားလှတဲ့မင်းကလေးလိုက်ရှာမင်းတို့တွေ့ရင်အဲ့ဒီရွှေရုပ်ကိုလက်ဆောင်ပေးခဲ့ရွှေရင်ငွေတွေလည်းလက်ဆောင်ပေးခဲ့ဒုသားမောင်ပိပလီနဲ့မင်္ဂလာဆောင်မယ်လို့ဆိုပြီးတော့လိုက်ချာကြအိန္ဒိယမှာအခုခေတ်တန်ပေါင်းလူတွေ1400ရှိတယ်1400ကျော်အဲ့ဒါတရားမှရွှေရုပ်တော့ဖလာတာမတွေ့ဘူးတဲ့မတွေ့တော့သူတို့ကအိန္ဒိယကကလမတွေကအသားမဲလူသိပ်မလှဘူးဟိုအနောက်ဘက်ကပါကစ္စတန်မှတွေကလှတယ်အဲ့ဒီကသွားမယ်ဆိုသွားကြတယ်။တွားရအိန္ဒိယနဲ့ပါကစ္စတန်ကအိန္ဒုမြေကြီးချားတယ်။အိန္ဒုမြေကြီးလည်းချားတွေ့တော့ဟာမြေကြီးတော့ချားနေပြီ။ကဲကွာတို့လည်းမောတယ်မြင်းတွေလည်းမောတယ်မြင်းတွေလည်းအစာကျွေးလူတွေလည်းဓမင်းတွေဟင်းနေစားမုံနေစားတချို့ကောင်တွေကမြေထဲဆင်းရေချိုးဒီချိုအိတ်နေကြတာပေါ့အမောပန်းဖြီးပြီးတော့ရွှေရုပ်ကလေးကိုတော့ကလထိုင်တုံးပေါ်တင်းပြီးတော့မြေကမ်းမေးလေးထားတယ်အဲ့တော့အဖွားကြီးတယောက်ကလာတဲ့ပြီးတော့ဒီလူလေးလက်ကလေးနဲ့ရွှေရုပ်ကလေးနောက်ကျောပုတ်ပုတ်ပြီးတော့ငါသမီးမိုက်ပါပြီဒီလိုနေရာမျိုးတထေးသမီးဆိုတာမနေရဘူးတော့တော့တော့ကိုရင်ကိုပြန်နေလူဆိုးတွေနဲ့များတွေ့လို့ငါသမီးခေါ်တော့ဒုက္ခမရောက်ပြီဘူးလားပြန်ပြန်ပြန်ငါသမီးဆိုတော့ပုတ်ပုတ်ပြီးတော့ပြောနေတယ်အဲ့တော့အနာအိတ်နေတဲ့လူတွေကနိုးပြီးတော့အမေကြီးအဲ့ဒါလူမဟုတ်ဘူးမေကြီးကရွှေရုပ်ကဲဩငါတို့တထေးသမီးလေးအောင်းပြီလို့ပါကွယ်လို့ပြောတယ်အမေကြီးတို့တထေးသမီးအဲ့လောက်လှပါမလားမလီရှင်းကြည့်တာတာတာမယ်မလျော့ဘူးလို့ပြောအာကျွန်တော်တို့ကရွှေဦးတော့လှတယ်မိန်းကလေးလိုက်ရှာနေတာအမေကြီးရဲ့အဲ့ဒီတထေးအိမ်လိုက်ပြတာမှာဆိုတက်ယထာမောတက်ဆိုလိုက်ပြဟိုကြတော့ဆွေတွေမျိုးတွေမေးမြန်းကြည့်လိုက်တော့တထေးသားရဲ့မိဘတွေနဲ့တထေးသမီးလေးရဲ့မိဘတွေကတက်ကတူနေတော့တောင်းဒီပဲတငယ်ချင်းတွေဖြစ်နေတာဟာဒုတငယ်ချင်းသားပဲပြီးစားမယ်လို့ဟိုကပြောတယ်ပြီးစားမယ်လို့ပြောတော့အဲ့ဒီပါသွားတဲ့လူတွေကကျွန်တော်တို့တထေးသားကကြီးများတယ်ခင်ဗျာရွှေရုံတော့လှမှာယူမယ်လို့ပြောတယ်အဲ့တော့ရွှေရုံနဲ့ရှင်းကြည့်ပြရသေးရတယ်ရတယ်ဆိုပြီးတော့တတိသမီးလေးလည်းအလှပြင်ကဆိုင်ကလူတွေခေါ်အလှပြင်ခိုင်းပြင်ခိုင်းပြီးတော့အဲကလထိုင်နှလုံးချရွှေရုံကလေးကတလုံးပေါ်တင်း
တယ်ဂျန်နဲ့ကလိုင်းဒလုံးပေါ်တထေးသမီးလေးအထိုင်လူတွေအလှကြီးတတ်တဲ့လူတွေခေါ်ပြီးတော့ကဲရွှေရုံနဲ့လူနဲ့ကြည်သာသံဘလူကလှတော့ဝိုင်းကြည့်ကြတာရှေးရကြည့်နောက်ကကြည့်ဘေးရကြည့်လက်ပတ်ကြည့်အမျိုးမျိုးကြည့်ပြီးတော့တထေးသမီးလေးကရွှေရုပ်တဲ့ပိုးလှတယ်လို့အဖြေထွက်တယ်အဲ့တော့ဘာသာလူကြိုက်ပြီးယူတော့ကရွှေရုပ်တော့လှရင်ကိုယူမှာကိုကရွှေရုပ်တဲ့သားလှနေပြီဆိုပြီးတော့ပေးစားလိုက်ကြเนาะပေးစားလိုက်တော့ရပြီထားပါတော့နှစ်နှစ်သုံးနှစ်လောက်ရှိတော့တထေးသားရဲ့မိဘတွေကသေးကုန်သေးကုန်တော့အဲ့ဒီကိုတော့အလုံး30ရဲ့ရှိတဲ့ရွှေတွေငွေတွေကြောင်းမြေရနာတွေအားလုံးတထေးသားမောင်ဝိကလိရရတော့တထေးသားမောင်ဝိကလိကသူဇနီးခေါ်ပြတယ်မိမလာလာလာဆိုပြီးတော့ကိုတော့အလုံး30တော့ခါထတာတော့ဒီလှက်ပြအဲ့ဒါငါအငွေရတာပဲရွှေကိုတောင်10လုံးငွေကိုတောင်10လုံးကြောင်းရရနာကိုတောင်10လုံးအားလုံးအလုံး30ရဲ့ရှိတဲ့ရွှေတွေငွေတွေကြောင်းရရနာတွေအားလုံးနေမဲယူတော့ငါဘုန်းကြီးဝတ်တော်မယ်လို့ပြောရတဲ့အဲ့လိုပြောတာတထေးသမီးလေးကဘယ်လိုပြောတော့ဆိုတော့အမလေးလူများထွေးပြီးသားတွေမမျိုးကျင်မအောင်ကိုမှဒါတွေစွန့်နိုင်ကျွန်မလည်းစွန့်နိုင်တယ်เออกูพ่อญีวินจมาแล้วเบิกขุนีมาวินเหมือนဆိုပြီးတော့အဲ့ဒါဒီနှစ်ယောက်စိတ်တူသဘောတူလှူတန်းပြီးတော့ဘုန်းကြီးဝေကြရတယ်เนาะအဲသမီးလေးကဘေးအဲမေဘာဒာတဲ့မေဘာဒာကလည်းဘိက္ခုနီมาဝေတရားကျင့်လိုက်ကြတာခုနှစ်ရက်ရှိတော့နှစ်ယောက်လုံးရဟနာဖြစ်တယ်သူတို့ဆန်းကသွားရင်လူတွေဝိုင်းကြည့်တာဟာချိုးလိုက်တဲ့ကိုတော်လှလိုက်တဲ့ကိုတော်လက်ဖြားခါတော့ဒီလောက်ချိုးနေလှတဲ့ကိုတော်နဲ့ရှိသေးတကူဘယ်လိုများချိုးရလဲရွှေရုပ်ကြနေတာပဲ ਨੇ အဲအဲ့လိုပြောကြဘိက္ခုနီမာလေးမေဘာဒဆောင်းကန်သွားရင်လည်းဒီလိုပဲလူတွေဝိုင်းဝန်းကြည့်ကြလှလေးတဲ့ဘိက္ခုနီမာလေးချိုးလိုက်တဲ့ဘိက္ခုနီမာလေးဒီလောက်ချိုးအောင်လှအောင်ဘယ်လိုကုသူတွေများလုပ်ခဲ့ပါလို့မလဲလို့မေးဘယ်သူမှအဖြေမပေးနိုင်ဘူးဗျဒါနဲ့ဖျားစီသွားမေးတယ်သူတို့နှစ်ယောက်ကရွှေရုပ်နဲ့ချိုးတယ်ဗျာဘယ်လိုကုသိုလ်တွေလုပ်ခဲ့လို့ဒီလောက်ချော့လှနေပါတော့ဘုရားဆိုတော့မြတ်စွာဘုရားကအေးသူတို့ကလွန်ခဲ့တဲ့ဘဝကတုန်းကသင်္ကန်းတထည်လှူပြီးတော့ဆူတောင်းခဲ့တယ်တဲ့ဟုတ်လားဘာလှူဆူတောင်းနော်သင်္ကန်းတထည်လှူပြီးတော့ဆူသုံးချက်တောင်းတယ်သူတို့ကတပည့်တော်တို့ဒီဆူသင်္ကန်းတထည်လှူရတဲ့ကုသိုလ်ကြောင့်ဖြစ်လျာဘဝတန်တရာတထေးတကြွယ်မျိုးမင်းမျိုးဆိုးမျိုးတထေးသားဘယင်သားဖြစ်ပြရစေလို့ပြောအဲ့ဒီအတိုင်းကြောင့်ကိုတော်အလုံး30သူကပိုင်းသွားလာဟုတ်လားဟဲ့ပြီးတော့ကြတော့အဲဒုတိယအချက်အနေနဲ့ဖြစ်လျာဘောသန္တရာတပည့်တော်များရွှေရုံမကလှပြရစေလို့ဆုတောင်းတင့်နာမကတထေးသားဘယင်သားဖြစ်ပြရစေနှစ်နာမကရွှေရုံမကလှပြရစေသုံးနံပါတ်ကတပည့်တော်တို့တရားကျင့်ပြီဆိုရင်အကြာကြီးမကျင့်ပြရသေးနဲ့ခုနှစ်ရက်ကျင့်လိုက်ရင်ရဟန္တာဖြစ်ပြရသေးသုံးချက်လုံးဖြေတယ်နော်အခုလည်းတရားနာပရိသတ်တွေလူတဲ့တန်းတဲ့ဥစ္စာဆူတောင်းကြမယ်ဟုတ်လားဟေ့တချို့ကဆူမတောင်းကောင်းဘူးဆူတောင်းရင်လောဘပါတယ်လို့ပြောကြမဟုတ်ဘူးဆူတောင်းရတာအခုရှင်မကတ္တဝါကြီးတို့ဆူတောင်းတယ်မဟုတ်လားဘယ်နဲ့ချက်တောင်းတော့တင့်နာမတထေးသားဘယင်သားဖြစ်ပြရစေနှစ်နာမဆွေယုမကလှပြရစေသုံးနာမတရားကျင့်လို့ရှိရင်ခုနှစ်ရက်ကျင့်လိုက်ရဟန္တာဖြစ်ပြရစေဟုတ်လားအခုတရားနာပရိသတ်လည်းဆူတောင်းကြပေါ့အဲ့လိုသင်္ကန်းလူတဲ့လူလည်းဒီထဲပါကောင်းပါပါလေဦးမယ်ပါတယ်မဟုတ်လားဟေ့ပါပါတယ်ဟေးသင်္ကန်းလူတဲ့ခုနကတော့သင်္ကန်းလူတာဆူတော့လည်းပဲရှင်မကတ္တဝကြီးရဲ့အလောင်းတထေးကြီးကဆူလူတာတထေးကတော်ကလူတာမဟုတ်ဘူးဒါပြလို့တထေးကြီးကအိမ်ပြန်ရောက်တဲ့အခါငါသင်္ကန်းလူခဲ့တဲ့နင်းတာရုခေါ်ဦးမှာဆိုတော့တာရုခေါ်ခိုင်းတာနော်တာရုခေါ်တဲ့ကုသိုလ်ကြောင့်သူကလည်းပဲသူသုံးချက်လုံးပြည်တာเนาะ
အေးအဲ့ဒါဒီထဲမှာလည်းတရားနာပရိသတ်ဤထဲမှာသင်္ကန်းလူတဲ့လူတယောက်တလေပါသူကနေသာဓုခေါ်ခိုင်းတော့သာဓုခေါ်လိုက်ရင်သာဓုခေါ်တဲ့လူတွေလည်းသူသုံးချက်ပြည့်မှာပေါ့ဟုတ်လားရှင်ရွှေရုပ်မကလှပြရသေးဆိုရွှေရုပ်တဲ့လှကြဟုတ်လားရဟန္တာဖြစ်တာလည်းပဲသူက9ရက်ဆိုရင်ကိုက6ရက်လောက်5ရက်လောက်အဲဟုတ်လား6နာရီ5နာရီလောက်နဲ့ရဟန္တာဖြစ်ပြရသေးကောင်းလားဒီပြောလို့ရင်ကခုနကနတ်သားကမိတာကရွှေရုပ်ကလေးလိုလှခြင်းဘာလူရမလဲမိတော့ဘုရားကပြောလို့ကြည်တာတော့အဝိသင်္ကလူဟုတ်လားရဲ့သုံးနာမကိုချမ်းသာစိတ်ချမ်းသာအောင်ဘာလူရမလဲဟုတ်လားအဲ့ဒါကိုမြတ်စွာဘုရားကယာနာတော်ဒုက္ခတော်ဟောဒီဒေဝဗုဒ္ဓံသီလိုရင်းနဲ့မိမြန်ဤအိုနတ်သားယာနာတော်ယင်ကိုပေးကံလှူဒါန်တဲ့ပုဂ္ဂိုလ်ဒီဒုက္ခတော်ကိုချမ်းသာစိတ်ချမ်းသာဟုပေးကံလှူဒါန်တဲ့ပုဂ္ဂိုလ်မြည်သည်ဟောဒီဖြစ်၏ကိုချမ်းသာစိတ်ချမ်းသာကိုစိတ်နှစ်ပါးလုံးချမ်းသာခြင်းဘဝတန္တရာချမ်းသာခြင်းယင်လှူရတယ်ယင်ဆိုတာလဲယင်လှီယင်မောထကယင်မိထားယင်ဒါတွေယင်နေပေါ့ဟုတ်ကလားအဲ့ဒါတွေဘုံဘုံတို့ဒီလဲရင်လှရင်ဘောတော်ကားကြီးတစည်းလုံးမလှနိုင်ဘူးဆိုတော့ဗတ်စကားပေါ်စီးသွားဗတ်စကားကားကြီးတော့လှနိုင်တော့ပါတယ်လှနိုင်တော့ကြလားဟေးအေးအဲ့ဒါဒီလှကြပေါ့နော်အဲဘုံဘုံဒကာကြီးတယောက်ကတော့အဲလန်ခရူဇာကားကြီးတစည်းလှရဲ့ဗျာဘယ်လောက်ပေးရတော့များဆိုသိန်း2000ပဲဒီပေးရပါလားနော်တကယ်လို့အထကရာဆရာကြီးကတော့အဲ့လိုယင်နေလဲတွေလှေးတွေမော်တကားတွေမလူနိုင်လဲထိဖနာတောင်ဝေလူရင်ယင်ပဲတဲ့လားဟုတ်လားဘာလူရမလဲတော့မယင်ပါဘူးထိလူတယ်ဖနတ်လူတယ်တောင်ဝေလူတယ်အဲ့ဒါလည်းဖြစ်လျာဘောကတန္တရာကိုချမ်းသာစိတ်ချမ်းသာရှိတယ်တဲ့ထိတို့ဖနတ်တို့တောင်ဝေတို့ဥမာပြန်ထိဆိုရင်လည်းပဲနေဘူးလဲဆောင်းကမိုးရွာလဲဆောင်းသွားဆောင်းတဲ့ကိုယ်တော်ကြီးမချမ်းသာဘူးလားချမ်းသာတော့အလူတကာအလူမာတွေလဲထီးလူတော့ဘဝတန္တရာကိုချမ်းသာစိတ်ချမ်းသာရှိတာပေါ့တဲ့ဟုတ်လားရေဖနတ်လူတော့လဲဖနတ်စည်းသွားမယ်ဆိုစူးရီညောင်းနေခလုတ်တွေပလင်ွယ်တွေမရှမစူးဘူးဟုတ်လားအဲ့ဒီစူးရီညောင်းခလုတ်တွေတန်ညုံနေရှိတဲ့နေရာကိုတော်ဖနတ်မပါပဲတွိုင်းချီတော့တွေးရည်ရဲကုန်မယ်မဟုတ်လားအေးအဲ့လိုသီဖနာလေးစီးသွားတော့ဒီကိုတော့ချမ်းသာတာအဲ့ဒီကိုတော့အလူကံပုဂ္ဂိုလ်ချမ်းသာတယ်လို့လူတကာအလူမာများလဲဖနတ်လူရဲ့အတွေ့ဘဝတန္တရာကိုချမ်းသာစိတ်ချမ်းသာရှိတယ်တဲ့ဟုတ်လားဟေးဘဝတန္တရာကိုချမ်းသာစိတ်ချမ်းသာရှိအောင်ဘာလူရမလဲသီဖနာတော်ဝေလူဟုတ်လားဟေးအေးပြီးတော့ကြတော့လေးနာမကမျက်စီမမှုန်ညင်ဘူးဖေဟာဟုတ်လားအဲ့ဒါကိုမြတ်စွာဘုရားကဓိမာတော်ဟောတိသကုတော်ဒေဝဗုဒ္ဓသီလိုရင်းနဲ့မိမြန်ဤအိုနာတာဓိမာတော်စီမိဖျောင်းနိုင်မိသည်မိချောင်းလူရနဲ့ပုဂ္ဂိုလ်သည်သကုတော်မျက်လုံးအလူကိုလူရနဲ့ပုဂ္ဂိုလ်မိသည်ဟောတိဖြစ်၏စီမိကွက်ကလေးတွေနဲ့ထွန်းတာမြင်မှုရဲ့မဟုတ်လားစီမူကွက်ကလေးရတဲ့လောက်ကလေးတွေလေအဲ့လောက်လေးကွက်ကလေးတဲ့စီထက်မိစာလေးထက်ပြီးတော့မိရှို့လိုက်ရင်စီမူကွက်ရှိဖြစ်တယ်မဟုတ်လားအေးရှိတော့ကတော့စီမူကွက်နဲ့ပဲဆွန်ညာကိုခင်မမိသီးတွေမိချောင်းတွေဖျောင်းနိုင်ပြီးပေါ်လာတာပေါ့အဲ့ဒီမိသီးမိချောင်းဖျောင်းနိုင်ဆိုတော့ပိုးပြီးတော့ကောင်းတာပေါ့နော်အေးမျက်စီမမှုန်ညင်ဘူးမျက်လုံးကောင်းညင်တယ်ဆိုရင်ဘာလူရမယ်နော်စီမီဖျောင်းနိုင်မိသည်မိကြောင့်လူပါလင်းစီတတ်တဲ့အရာဘာလူရမလဲဟေးမိသည်တို့မိကြောင့်တို့တခုခုလင်းစီတတ်တဲ့အရာလူဟုတ်လားဖျားလက်တဲ့တုန်းကဘသူတွေလူခဲ့တုန်းဆိုတော့ရှင်နုရုဒ္ဓာတဲ့ယဟနာမထေမြဘသူတွေတော့ဟေးရှင်နုရုဒ္ဓာကမြတ်စွာဘုရားနဲ့ညီကိုဖေရူမဟိဝဲပေါ့
အဘိရူမေကညီကိုတော်ညီကိုတော်ငွေတော်အဲ့ဒီညီကိုတော်တဲ့ရှင်နုရုဒ္ဓါကသူတရားဒီလိုပလင်ပေါ်ကထိုင်ပြီးတော့ဟောလိုက်ရင်စက်ကြဝလာတထောင်အတွင်းရှိတဲ့လူတွေနတ်တွေမြမာတွေအကုန်ရှင်နုရုဒ္ဓါတရားဟောနေတာမြင်ရတယ်ပြီးတော့ကြတော့သူဟောတဲ့တရားတန်ကိုလည်းကြားရတယ်ဥမာပြင်ကုသမေရုံမြင်တန်ကြားတွေရှိတယ်မို့လားရုပ်ပုံနဲ့မြင်ရတယ်လေပြီးတော့အတန်လည်းကြားရတယ်အဲ့ဒီလိုပဲရုံမြင်တန်ကြားလွတ်နိုင်အောင်ကုသိုလ်ကောင်းမှုဘာလို့ရမလဲဆိုရင်စီမီဖျောင်းနိုင်မိတိမိကြောင့်လူပါတဲ့ဟုတ်လားအေးရှင်နုရုဒ္ဓရှင်နုရုဒ္ဓအဲ့လိုခေါ်လိုက်လို့ရှင်စัจ java လာတထောင်မြင်တော့လူတွေအံ့ဩကြဖျားသွားမိတော့ तू ကဘယ်လိုကုသိုလ်တွေလုပ်ခဲ့လို့စัจ java လာတထောင်ကို तू ကလည်းမြင်နိုင်တယ်တထောင်တွေ့မဲ့ရှိတဲ့လူတွေနတ်တွေဓမ္မတွေကလည်းရှင်နုရုဒ္ဓမြင်နိုင်ဘယ်လိုကုသိုလ်တွေလုပ်ခဲ့လို့တုံးဖျားလို့ဖျားသွားမိတော့ तू ကတခုသောဘဝတထေးကြီးဖြစ်တဲ့တထေးကြီးဖြစ်တော့ဇေရီတဆူရှူရကုံလို့ဇေရီကြီးပေါ့ဇေရီတဆူ तू ကလှက်ပန်းပြီးတော့ဒီလိုဖျားဖူးတာဖန်ပူပြီးတော့စိတ်ထဲမှာပေါ်လာတာအာငါဒီဇေရီကြီးကိုစီမီတထောင်ပူဇော်လိုက်ချင်တာလို့စိတ်ထဲအဲ့လိုပေါ်လာဒါနဲ့သူ့တငယ်ချင်းတွေသားတွေသမီးတွေဆွေမျိုးတွေပြောပြငါစိတ်ချဲမကွာရှူတကုံဇေဒီလို့ဇေဒီကြီးကိုစီမီတထောင်ပူဇော်ခြင်းနဲ့မင်းတို့ငါအကူကြသမှာအုံးလို့ပြောတာအဲတငယ်ချင်းတွေမိတ်ဆွေတွေအပေါင်းအဖော်တွေကအာဒါဘာခိုင်းနာမှလို့ကူမဲကူမဲခိုင်းနာလေးစီဝိပါကြီးတလုံးစင်စင်အိုးကြီးနဲ့ဆန်းစီတအိုးတော့စင်အိုးတွေစင်အိုးကြီးနဲ့တလုံးတော့ထဲ့ထားစီမီကွက်တထောင်ဒီနာလေးပုံထားပုံထားဆိုတော့လိုက်ပြီးတော့စီမီကွက်ကိုဇေရီကြီးဒီလိုလှက်ပတ်ပြီးတော့စီမီကွက်တွေထားဖြန့်ထားတော့ပေါ့စီလိုက်ဖြည့်တဲ့လူကမိကွက်တဲ့စီလေးလိုက်ဖြည့်မိစာလေးတတ်တဲ့လူကမိစာလိုက်တတ်မိညှိတဲ့လူကလိုက်ညှိကဲပြစီမီတထောင်ပူဇော်ပြီးတော့ဆိုတော့သူကရှင်ခိုးပြီးတော့ပူဇော်တယ်ပူဇော်ပြီးတော့သူ့လဲတောင်းတယ်ဘုရားတပည့်တော်စီမီတထောင်ပူဇော်ရတဲ့ကုသိုလ်ကြောင့်ဘဝတန်ត្រာဘယ်တော့မှမျက်စီများမကွယ်ပြရသည်နဲ့ဘုရားမျက်စီများမမှုံပြရသည်နဲ့နတ်မျက်စီလိုအနီးအဝေးအကြီးအသေးအကုန်လုံးမြင်နိုင်ပြရသည်ဘုရားလို့ဆုတောင်းတယ်နော်အဲ့ဒါလိုဆုတောင်းတဲ့အတွက်သူတရားဟောလိုက်ရင်ဒီပြန်ရဟန္တာတွေနဲ့မတူရှင်နုရုဒ္ဓတရားဟောလိုက်ရင်စัจ java လာဘယ်လောက်မြင်နိုင်တယ်တုံးတထောင်စัจ java လာတထောင်အတွင်းရှိတဲ့လူတွေနတ်တွေမြမာတွေအားလုံးလူတွေနတ်တွေမြမာတွေအားလုံးကရှင်နုရုဒ္ဓဒီလူကရထိုင်ဘဝဟောနေရင်ကရထိုင်မှာမြင်ရရှင်နုရုဒ္ဓကလည်းစัจ java လာတထောင်ကိုကြည့်လိုက်အကုန်လုံးမြင်ရနော်ပြီးတော့သူဟောတဲ့တရားတန်ကိုလည်းအကုန်လုံးစัจ java လာတထောင်ရှိတဲ့လူတွေနတ်တွေမြမာတွေနားနဲ့ကြားရအဲရုပ်မြင်တန်ကြားလွှင့်တယ်လို့ရုပ်ပုံလည်းမြင်ရရအတန်လည်းကြားရတယ်တဲ့အဲ့လိုအကျိုးရအောင်ဘာလူရမလဲလားစီမီလူပါဟုတ်လားစီမီတထောင်မလူနိုင်လဲ10ခွဲလောက်လူနေစัจ java လာ10ခွဲ10စัจ java လာလောက်မြင်မဆိုးသေးပါဘူးနော်เออดูอะไรตะทองหลู่ดาวก็เอ้อสัจจะวะละตะทองมีနိုင်เนี่ยจ้าနိုင်เนี่ยเด้กู4กูปี้ตัวดิห่าวล่ะเปลี่ยนပြောล่ะมันตินามาอาบละก้องญิยบาหลู่อ่ะมั้ยซ้าเสียตอกเสียหลู่ชวยยกกลิ้งหลู่หล่าญิยအဝိတ္တင်ကလူကိုချမ်းသာစိတ်ချမ်းသာရှိခြင်းယံလူထိဖနာတာဝေးလူပြီးတော့မျက်စိမမှုံညင်မှုရုပ်မြင်တဏှာလွတ်ညင်တဲ့ဆိုရင်စီမီလူဟုတ်လားအဲ့လိုလူလိုက်ရင်လူတဲ့အကျိုးတွေရပြီးတော့မှပင်သမ၅ခုမြောက်မေးတာကအဲ့ဒီအကျိုးလေးမျိုးလုံးရကျင်တယ်ဗျာအာဗလာလည်းကောင်းကျင်တယ်ရွှေရုပ်လူလည်းလှကျင်တယ်ကိုချမ်းသာစိတ်ချမ်းသာလည်းရှိကျင်တယ်မျက်စိလည်းမမှုံကျင်ဘူးအကျိုးလေးမျိုးလုံးရကျင်တယ်လှူစရာတခုပါလှူရမလဲဟုတ်လားနတ်သားမိတာနော်မြတ်စွာဘုရားက
သောသာသဘာဒရောဟောတိယောဒရာတိဥပါဒယံ ဒီဝဗုဒ္ဓတိလိုယင်းနေမိမြန်ဤဥနာတာယောအကျင်ပုဂ္ဂိုလ်ဤဥပါဒယံကြောင့်အဆောက်အဦးကိုဒရာတိပေးလူဤ သောထိုကြောင့်အဆောက်အဦးပေးလူတဲ့အကြောင်းတကားကြောင်းမှဒီကသဘာဒရောအလုံးစုံ၄ မျိုးစလုံးကိုလူတာနဲ့ပုဂ္ဂိုလ်မြည်သည်ဟောဒီဖြစ်၏ကျောင်းလူတဲ့ပုဂ္ဂိုလ်အဆောက်အဦးလူတဲ့ပုဂ္ဂိုလ်ကတော့အကျိုး၄ မျိုးလုံးရတယ်တဲ့ဟုတ်လားအကျိုး၄မျိုးလုံးရခြင်းတော့ဘာလူရမလို့ကျောင်းလူပါကျောင်းဘယ်လောက်ကြီးကြီးလူရမလဲလို့မေးတော့အထာကထာဆရာက လေးတိုင်ကြောင်းတော့ဖြစ်ဖြစ်ပေါ်တဲ့လေးတိုင်ကြောင်းဆိုတာခရင်တလုံးစားနဲ့ယောဂီပုဂ္ဂိုလ်ဒီတရားအထုတ်တဲ့ကထုတ်တဲ့ကြောင်းငယ်လေးတွေဟုတ်ကလားအဲ့ဒီကြောင်းငယ်လေးတရားအောင်လှူရင်လည်းပဲခုနအကျိုးလေးမျိုးလုံးရတယ်တဲ့ကြောင်းငယ်လေးတရားအောင်တော့ဆောင်းနိုင်တော့ကလားဟေးဆောက်ကြနော်အေးတယောက်တည်းမဆောင်းနိုင်တော့လည်းနှစ်ယောက်သုံးယောက်ပေါင်းပြီးဆောက်လိုက်တာပေါ့နော်ဆူတောင်းလိုက် အဲ့တော့မြတ်စွာဘုရားကစဉ်းစားရတဲ့ဩနန္ဒအာဗလာကောင်းခြင်းနဲ့ရွှေဟုလို့လှခြင်းနဲ့ချမ်းသာခြင်းနဲ့မျက်စိမမှုန်ခြင်းမူလောကီအကျိုးတွေကြီးပဲတကယ်ဆိုရင်ဘုရားသာသနာတော်နဲ့ကြုံတဲ့အခါနိဗ္ဗာန်မြန်မြန်ရအောင်ဘာလူရမလဲဘုရားလို့မွေးစေချင်တာတဲ့ဟုတ်လားသူကလည်းမမွေးလို့မလို့ဘုရားကမွေးတာ၅ချက်ပြီမလို့ ဖြေတာ၆ချက်နိဗ္ဗာန်မြန်မြန်ရတဲ့နီလီလဲဖြေတယ်နော်အမတန်ရောဇာသောဟောဒီယောဓမ္မမနုဿာတတိဒါနိဗ္ဗာန်မြန်မြန်ရတဲ့နီဒီဝဗုဒ္ဓတိလိုယင်းနေမိမြန်နီဩနတာယောအကျင့်ပုဂ္ဂိုလ်ဒီဓမ္မဝိပဿနာတရားကိုရာတိဟောကြား၏သောထိုဝိပဿနာတရားဟောကြားတဲ့ပုဂ္ဂိုလ်ဒီက အမတန်တရောမသေးသေးအလူနိဗ္ဗာန်လူကိုပေးကံလူရာနဲ့ပုဂ္ဂိုလ်မြည်သည်ဟောဒီဖြစ်၏အဲမသေးသေးအလူနိဗ္ဗာန်အလူလူရာကတော့တရားအလူတဲ့ဝိပဿနာတရားဟောရတယ်ဘာဟောရမလို့ဝိပဿနာတရားဟောရမယ်တဲ့ဝိပဿနာတရားတပည့်တော်တို့မဟောတတ်ပါဘူးဗျာဆိုရင် ဟောတတ်တဲ့ဆရာတော့ပင့်ပြီးတော့ဒီလိုတရားပွဲကျင်းပါတဲ့ဟုတ်လားတရားပွဲကျင်းပါအခုကြတော့ဥက္ကမောင်အေးတို့ဒေါ်ညွန့်ညွန့်ဆွေတို့ကတရားပွဲသူတို့ကမှခံပြီးတော့ကျင်းပါတယ်အဲ့ဒါနိဗ္ဗာန်အလှလှူတာတဲ့နိဗ္ဗာန်မြန်မြန်ရမယ်ဥက္ကမောင်အေးတို့ဘာညွန့်ညွန့်ဆွေတို့နိဗ္ဗာန်မြန်မြန်ရလောက်ပြီနော်ဓမ္မဒါနာတရားအလှလှူတာတဲ့ဟုတ်ကလားအဲ့ဒါ တရားအလှလှူရင်ဘယ်လိုအကျိုးရတော့နိဗ္ဗာန်မြန်မြန်ရတယ်တဲ့တရားပွဲအလှမလူနိုင်ပါဘူးခင်ဗျာဘုံဘုံတို့ပင့်ဆိုရင်လည်းပဲအဲရန်ကုန်မနေဒီပင့်လေးမြန်ကတွေကလည်းအမနေဘူးကိုဒီကြတော့လက်ဆွန်းစိတ်ဒီသွန်းစိတ်လေးတွေကအများကြီးကိုအဲ့လိုတပည့်တော်တို့မကုန်အကုန်ကြမခံနိုင်ဘူးခင်ဗျာဆိုရင် အဲ့လိုဆိုရင်ဘာလုပ်မလို့ဆိုရင်တရားစာအုပ်လေးတရားစာရွက်ကလေးတွေဝေပါတဲ့ဟုတ်လားဟေးဥပမာအေးတို့ဝေသေးလားစာအုပ်ကလေးတွေဝေသေးလားလို့ဝေပါဝေရတယ်ဟမ်ဝေဘူးလားဝေလို့စာအုပ်စာရွက်ဘုံဘုံပရမတ်ကောင်းတယ်မှာပြီးတော့ဝေရတယ်ဒုပိုင်ဖုန်းကြောင်းမှာဟုတ်လားဩ အဲ့ဒါတရားစာအုပ်တရားစာရွက်ကလေးတွေဝေရင်လည်းပဲနိဗ္ဗာန်မြန်မြန်ရတယ်တဲ့ဟုတ်လားဟေ့နိဗ္ဗာန်မြန်မြန်ရတာပါဠိတော်နီးကတဏီသကရာကနှစ်နီးသုံးနီးပေါ့ပါဠိတော်နီးကတော့ဝိပဿနာတရားဟောကိုယ်တိုင်ဟောကိုယ်တိုင်မဟောတတ်ဘူးဆိုရင်သကရာဆရာကဟောတတ်တဲ့ဆရာတော်ပင့်ပြီးတော့တရားပွဲကျင်းပါဟုတ်လား တရားပွဲကျင်းမဖို့ကလည်းမတတ်နိုင်ဘူးဝိသံအကုန်ကြများတယ်ဆိုရင်အားလုံးအောင်လို့တရားစာရွက်ကလေးတွေစာအုပ်ကလေးတွေဝေပါအဲ့ဒါနိဗ္ဗာန်မြန်မြန်ရတယ်နီးနိဗ္ဗာန်နဲ့ဆုံးပါပြီတရားဆိုတာเนาะအဲ့တော့နိဗ္ဗာန်မြန်မြန်ရတဲ့ဝိပဿနာနီးလေးဖုံးဖို့ကဟောပါမယ်ခொနနာကြီးခွဲပြီးတာဟုတ်လားခொနနာကြီးခွဲလိုက်တော့
ခေါ်လိုက်တာဘယ်လောက်ကြာသွားတော့ခေါ်လိုက်တာ6နာရီကိုရခေါ်သလားလို့6နာရီကိုရနေ9နာရီကိုရဆိုတော့10နာရီနော်နည်းနည်းခွဲပြီး10မိနစ်လောက်ပို့ရတော့10နာရီနဲ့10မိနစ်ပေါ့ဟုတ်လားအားချတိုက်သားရင်ရှားရှိတယ်နော်အလူဖြစ်နေဦးမလို့ဆရာတော်လေးရှိသေးတာတပည့်တော်ပြင်ညောင်းမို့ဗျာလို့ထမသွားကြနဲ့နော်ထသွားလို့တော်ပါမလားတော်ပါဘူးဗျာအေးဘုံဘုံကလူကျူးစားဟောနေရတာဗျာဟုတ်လားနိဗ္ဗာန်ညာညာရတဲ့ဏီကူဟောဦးမလို့ဟုတ်လားဝိပဿနာတရားဟောမယ်ဝိပဿနာတရားထပ်တစ်ဆက်ရှင်းပါဟောရင်ဝိပဿနာမြန်မြန်ဖြစ်တယ်တဲ့ဓာတ်18ပါးဆိုတာမျက်စိကဓာတ်3ပါးနားကဓာတ်3ပါးနှာခေါင်းကဓာတ်3ပါးရှာကဓာတ်3ပါးကိုယ်ကဓာတ်3ပါးစိတ်ကဓာတ်3ပါး36 18ဆိုသားမမျက်စိကဓာတ်3ပါးမျက်စိကဓာတ်3ပါးနားကဓာတ်3ပါးနှာခေါင်းကဓာတ်3ပါးရှာကဓာတ်3ပါးကိုယ်ကဓာတ်3ပါးစိတ်ကဓာတ်3ပါး36 18အဲ့ဒီဓာတ်18မှာ3ပါးဒီအာထုတ်ရင်ဝိပဿနာအမြန်ဖြစ်တယ်3ပါးစီမျက်စိကဓာတ်3ပါးဆိုမျက်စိအစဉ်မြင်စိတ်ဆိုသားမှာမျက်စိကိုအစဉ်ကြီးကလာတိုက်တာတိုက်လိုက်တော့မြင်စိတ်ကလေးပေါ်တယ်ဟုတ်လားဟေမျက်စိနဲ့ဘသူနဲ့လာတိုက်တော့အေးမျက်စိနဲ့အစဉ်နဲ့လာတိုက်လိုက်ရင်မြင်စိတ်ကလေးပေါ်တယ်မြင်တယ်အဲ့ဒီမျက်စိရောအစဉ်ရောမြင်စိတ်ရောသုံးခုကခဏလေးဖြစ်ပြီးတော့ပြည့်သွားတယ်ဟုတ်လားဟေးရုပ်မြင်ဉာဏ်ကြီးကြီးဘူးကြရမို့လားကြီးပါဘူးဗျာအဲ့ဒီပုံမှာရုပ်ပုံလေးလည်းပေါ်တယ်အတန်လေးတွေလည်းပေါ်တယ်ပြီးတော့ခဏလေးပျောက်သွားတယ်မို့လားမှန်ပါဗျာရုပ်မြင်ဉာဏ်ကြီးမှန်ပြားလေးပေါ်မှာအကြာကြီးတည်တဲ့ရုပ်တို့အတန်တို့ရှိရဲ့လားရှိပါဘူးဗျာခဏလေးပေါ်လာလိုက်ခဏလေးပျောက်သွားလိုက်ခဏလေးပေါ်လာလိုက်ပေါ်လာတာဖြစ်တယ်လို့ခေါ်ပျောက်သွားတာပြက်တယ်ဖြစ်ပြဲဟုတ်လားဟေးဖြစ်ပြဲဆိုသားမှာဖြစ်ပြဲပေါ်လာတာကဖြစ်ပြောက်သွားတာကပြဲဖြစ်ပြဲအဲ့ဒီဖြစ်ပြဲကိုမြင်လိုက်ရင်အဲ့ဒါနိဗ္ဗာန်ဝိပဿနာဉာဏ်ဖြစ်ပြီတဲ့ तू ကနိဗ္ဗာန်မဲ့တွန်းတာ तू ကဟုတ်လားဟေးသောသမမျက်စီအစင်းကြောင်ရင်နှပြာမျက်စီအစင်းကြောင်ရင်နှပြာမြင်စိတ်တရားဖြစ်ပွားပေါ်လာမြင်စိတ်တရားဖြစ်ပွားပေါ်လာဖြစ်ပြီးပြေရာအနေစားပါဖြစ်ပြီးပြေရာအနေစားပါဖြစ်ပြဲမှုရှုကြဖန်ခါကဖြစ်ပြဲမှုရှုကြဖန်ခါထာဆိုလိုက်ပါမျက်စီအစင်းကြောင်ရင်နှပြာမျက်စီအစင်းကြောင်ရင်နှပြာမြင်စိတ်တရားဖြစ်ပွားပေါ်လာမြင်စိတ်တရားဖြစ်ပွားပေါ်လာဖြစ်ပြီးပြေရာအနေစားပါဖြစ်ပြီးပြေရာအနေစားပါဖြစ်ပြဲမှုရှုကြဖန်ခါကဖြစ်ပြဲမှုရှုကြဖန်ခါကမျက်စိဓာအစင်းဓာမြင်စိတ်ဓာဆိုမျက်စိဓာအစင်းဓာမြင်စိတ်ဓာဓာဘယ်နှပါးဖြစ်ပြက်သွားတော့သုံးပါဘုရားအေးဓာသုံးပါးဖြစ်ပြက်သွားတယ်အနေစာဟုတ်လားအဲ့လိုအနေစာလို့ဖြစ်ပြက်တာလေးမြင်လိုက်ရင်နိဗ္ဗာန်မဲ့တွန်းတယ်တဲ့ဥပဒနာညာဖြစ်လို့ဟုတ်လားနိဗ္ဗာန်မဲ့တွန်းရင်နိဗ္ဗာန်မဲ့တဖြည်းဖြည်းနီးနီးသွားတာပေါ့ဟုတ်ကလားဒီနေ့တော့ရောက်သွားတာเออโซลานานาอตันดะยไคดงนานาอตันดะยไคดงนาจาสิงเตยาผิดบัวบ่อลาจาสิงเตยาผิดบัวบ่อลาผิดมีเปียอเนยซาบาผิดมีเปียอเนยซาบาผิดเปียหมู่ชูจาผังคากาผิดเปียหมู่ชูจาနာနဲ့ဘသူနဲ့ထိခိုက်တာတော့ဟေးဘုံဘုံကူပြောလိုက်တဲ့အတန်ကြီးကကူပရိသတ်နာတယ်သွားထိခိုက်ရတယ်မဟုတ်လားထိခိုက်လိုက်ရင်ဘာပေါ်လာတော့
ရှားစိတ်ကလေးပေါ်တယ်ဥမာပြန်မိကကြောက်ကလေးတွေရှိဒီလိုအပေါ်ယံကတန်တုံးလေးအောက်ကကြောက်တုံးလေးဒီလိုဖိပြီးတော့နှိတ်ခတ်လိုက်ရင်ဘာလေးပေါ်လာမီးလေးပေါ်လာတယ်ဟုတ်လားအဲ့လိုပဲဒီနားကိုအတန်ကလာထိခဲ့လိုက်ရင်ရှားစိတ်ကလေးပေါ်လာနာရောအတန်ရောကြားစိတ်ကိုခဏလေးဖြစ်ပေါ်ပြီးတော့ခဏလေးပျောက်ွယ်သွားတဲ့အနိစ္စာဟုတ်ကလားယေသဘောပေါက်လားယေနာအတန်ဒရိုက်ခတ်တုံးလားနာတန်ဒရိုက်ခတ်တုံးလားကြားစိတ်တရားဖြစ်ပေါ်ပေါ်လားကြားစိတ်တရားဖြစ်ပေါ်ပေါ်လားဖြစ်ပြီးပြေရာအနိစ္စာပါဖြစ်ပြီးပြေရာအနိစ္စာပါကျင့်ပြေမှုရှုကြဖန်ခါကကျင့်ပြေမှုရှုကြဖန်ခါကနာပြီးတော့အနံ့နှာခေါင်းဟုတ်လားနှာခေါင်းကိုဘယ်သူကလာထိမှာတော့အနံ့ကလာထိမှာမှုရတဲ့အနံ့ပုတ်တဲ့အနံ့အနံ့နေမျိုးမျိုးပေါ့နော်အဲ့ဒီနှာခေါင်းကိုအနံ့ကလာထိလိုက်တော့ဗာလေးပေါ်လာတော့နံစိတ်ကလေးပေါ်တယ်တဲ့နှာခေါင်းရောအနံ့ရောနံစိတ်ကလေးရောခဏလေးပေါ်လာလိုက်ပျောက်သွားလိုက်ပေါ်လာလိုက်ပျောက်သွားလိုက်အနိစ္စာအနိစ္စာဟုတ်လားအနိစ္စာလို့မြင်လိုက်ရင်ဝိပဿနာဉာဏ်ဖြစ်အဲ့ဒီဟာနိဗ္ဗာန်ပဲတွန်းတယ်တဲ့နိဗ္ဗာန်များများရတာသူဟုတ်လားနှာခေါင်းအနံ့သင်ပြန်ဝင်လာနံစိတ်တရားဖြစ်ပေါ်ပေါ်လာနံစိတ်တရားဖြစ်ပေါ်ပေါ်လာဖြစ်ပြီးပြေရာအနိစ္စာပါဖြစ်ပြီးပြေရာအနိစ္စာပါဖြစ်ပြေမှုရှုကြဖန်ခါကဖြစ်ပြေမှုရှုကြဖန်ခါကသို့နှာခေါင်းအနံ့သင်ပြန်ဝင်လာနှာခေါင်းအနံ့သင်ပြန်ဝင်လာနံစိတ်တရားဖြစ်ပေါ်ပေါ်လာနံစိတ်တရားဖြစ်ပြီးပြေရာအနိစ္စာပါဖြစ်ပြီးပြေရာအနိစ္စာပါဖြစ်ပြေမှုရှုကြဖန်ခါကဖြစ်ပြေမှုရှုကြဖန်ခါကနှာခေါင်းဓာတ်အနန္တာနံစိတ်တဆိုနှာခေါင်းဓာတ်အနန္တာနံစိတ်ဓာတ်သုံးပါဟုတ်လားမျက်စိကဓာတ်သုံးပါနားကဓာတ်သုံးပါနှာခေါင်းကဓာတ်သုံးပါဓာတ်ဘယ်နှပါးရှိသွားတော့ကိုယ်ပါရှိတာပြီးတော့မှရှာနဲ့ဘယ်သူနဲ့ထိမှာတော့အရသာအချိုးအချင်းအဆက်အငံအဖန်အခါအရသာ6ပါအဲ့ဒီဟာလေးကဘဒုသွားထိတာတော့ရှာသွားထိတာရှာပေါ်မှာထင်းရကလေးပုံလိုက်ရင်ဘယ်လိုဖြစ်မလို့ချိုးသွားမှာရှာပေါ်မှာငရုတ်ကြီးလေးပုံလိုက်ရင်ဆက်သွားမှာဟုတ်လားရှာပေါ်မှာဆားလေးပုံလိုက်ရင်ဒီအဲ့ဒါရှာနဲ့အရသာနဲ့ထိလိုက်ရင်ယက်တိစိတ်ပေါ်တယ်ဟုတ်လားရှာရောအရတာရောယက်တိစိတ်ကိုခဏလေးဖြစ်ပြီးတော့ခဏလေးပြတ်သွားတယ်အနိစ္စာဟုတ်ကလားယေသုသာမရှာအရတာစားကြထွေးလားရှာအရတာစားကြထွေးလားယက်စိတ်တရားဖြစ်ပေါ်ပေါ်လားယက်စိတ်တရားဖြစ်ပေါ်ပေါ်လားဖြစ်ပြီးပြေရာအနိစ္စာပါဖြစ်ပြီးပြေရာအနိစ္စာဖြစ်ပြေမှုရှုကြဖန်ခါကဖြစ်ပြေမှုရှုကြဖန်ခါကရှာဒံအရတာဒံယတိဒတ်ဆိုရှာဒံအရတာဒံယတိဒတ်ဒါပဲနှစ်ပါးတော့ဘုရားအေးသုံးပါနောက်ဟိုးရှိရွန်တချို့ကိုတော့ဒီဆွမ်းခံသွားပြန်လာကြသစ်မင်းဒီတော့တပင်အောင်ဝင်ထိုင်နေပြီးတော့စားရှာနဲ့အရတာနဲ့ထိခိုက်နော်ယက်တိစိတ်လေးပေါ်ဖြစ်ပြအနိစ္စာအနိစ္စာဆိုပြဆွန်းစားဆွန်းစားရင်မှတတချို့ယဟနာဖြစ်သွားကြတာနော်အေးဒီကနေပြီးတော့လေ့ကျင့်ထားမှအဲ့လိုလေ့ကျင့်တော့နောက်အဲဘုရားစတဲ့သူတော်ကောင်းကြီးနဲ့တွေ့လို့အားထုတ်လိုက်ရင်ခဏလေးပေါ်ဟုတ်လားဆရာဆွန်းစားနေခိုက်ဆိုနိုင်ဝဲလောက်ကြာတော့မှပေါ့နိုင်ဝဲလောက်ဆိုယဟနာဖြစ်ပြီးသဘောကြလားဟေးအေးအဲ့ဒါဖြစ်အောင်နော်ပြီးတော့မှကိုယ်နဲ့ဘယ်သူနဲ့ထိကမလို့အတွေ့နဲ့ဖုဒ္ဓဘာကိုအတွေ့လို့ခေါ်တာကိုယ်နဲ့အတွေ့နဲ့ထိကလိုက်တဲ့အခါထိတိစိတ်ပေါ်တယ်အဲဆိုတော့ပေါ်တယ်မဟုတ်လားဒါကိုယ်ပေါ်ဒီဥစ္စာကအတွေ့ကြဒီလိုထိလိုက်တော့ရှင်ထိတိစိတ်ဒီနာမနာနာစီအိုက်လိုက်ရင်နာတယ်မဟုတ်လားအေးအဲ့လို
ကိုဒါအတွေ့ဒါထိတိဒါထိတိစိတ်တဲ့ဒါအဲအဲ့ဒါသုံးခုလေခဏလေးဖြစ်ပြဲသွားအိဋ္ဌာဟုတ်လားအဲ့ဒါလေးရှိရင်ဘယ်ဖို့နိဗ္ဗာန်ဉာဏ်ဉာဏ်ရတယ်တဲ့ဒါဝိပဿနာစိုးစမ်းမအောင်ကိုအတွေ့ဒါထိကလေးယာကိုအတွေ့ဒါထိကလေးယာထိစိတ်တရားဖြစ်ပွားပေါ်လာထိစိတ်တရားဖြစ်ပွားပေါ်လာကြည်ပြေရာအနေစားပါကြည်ပြေရာအနေစားပါကြည်ပြေမှုရှုရာဖန်ခါကကြည်ပြေမှုရှုရာဖန်ခါကကိုဒါအတွေ့ဒါထိတိဒါကိုဒါအတွေ့ဒါထိတိဒါအေးဓာတ်သုံးခုဗဒံအလုံးပေါင်းဘယ်နှခုရှိသွားတော့15ခုရှိသွားပြီပြီးတော့မှစိတ်ဓာတ်တဘောဓာတ်စိတ်ဓာတ်သဘောဓာတ်စိတ်ကူးဓာတ်ဟုတ်လားအဲမနောဓာတ်လို့လည်းခေါ်တယ်မနောဆိုတာဘဝင်ပေါ့အဲဒီဘဝင်မဲ့သွားပြီးတော့ဓမ္မယုံသဘောဓာတ်တည်းထိလိုက်ရင်စိတ်ကူးဓာတ်တွေပေါ်တယ်စိတ်ကူးဓာတ်တွေရှိတယ်မဟုတ်လားရှိပါတယ်အခုတရားနာနေမှာတော့မှစိတ်တွေကကူးရင်ကူးနေတာကူးတယ်မဟုတ်လားဟေးအဲ့တော့ဒီဒီဘဝင်ဓာတ်သဘောဓာစိတ်ကူဓာဒီဓာသုံးခုလည်းခဏလေးဖြစ်ပြတယ်အိဋ္ဌာပဲเนาะဆိုလိုက်စမ်းပါဦးမနောသဘောထင်လာသောခါမနောသဘောထင်လာသောခါတွေးစိတ်တရားဖြစ်ပွားပေါ်လာတွေးစိတ်တရားဖြစ်ပွားပေါ်လာဖြစ်ပြီးပြေရာအိဋ္ဌာပါဖြစ်ပြီးပြေရာအိဋ္ဌာပါကြည်ပြေမှုရှုကြဖန်ခါကကြည်ပြေမှုရှုကြဖန်ခါကမနောတဘောထင်လာသောခါမနောတဘောထင်လာသောခါတွေးစိတ်တရားဖြစ်ပွားပေါ်လာတွေးစိတ်တရားဖြစ်ပွားပေါ်လာကြည်ပြေပြေရာအနေစားပါကြည်ပြေပြေရာအနေစားပါကြည်ပြေမှုရှုကြဖန်ခါကကြည်ပြေမှုရှုကြတဆယ်ရှိပါဆုံးတော့ပါ යි เนาะအေးဒါတဆယ်ရှိပါဆုံးအဲ့ဒီလူကုသိုလ်တွေကိုကိုမွေးသမီးခင်မွေးတပါခင်ကျေးဇူးရှင်တွေလည်းပြန်ပြောပြပေါ့အမျှတာရုခေါ်ပါလို့ခေါ်ခိုင်းအဲ့ဒါဆိုကျေးဇူးဆတ္တပေါ့เนาะမိမကျေးဇူးဆတ္တဆိုတာအဲ့ဒါတွေလည်းပြောပြရတယ်ဟုတ်ကလားဟေးအမေအဖေတို့ကိုညီမတို့ကျွန်တော်တို့တရားနာခဲ့တယ်ဆရာတော်ကြီးကဟောတယ်ဒါတဆယ်ရှိပါအနေစာအနေစာအဲ့ဒါတွေလည်းပြောပြဟုတ်ကလားဟေးအဲ့ဒါလိုပြောတာရုခေါ်ပါအောင်ဆိုသူတို့တာရုခေါ်ခိုင်းအဲ့လိုတာရုခေါ်ပြီးတော့ဆိုလို့ရှိရင်သူတို့လည်းကုတရားနာတယ်လို့ပဲကုသူရတယ်မဲ့ဖို့နိဗ္ဗာန်ဉာဏ်ဉာဏ်ရတာပေါ့ဟုတ်ကလားဟေးအေးဓာတ်တစ်ဆယ်ရှိပါဆုံးပါပြီဓာတ်တစ်ဆယ်ရှိပါဆုံးတော့သူတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဓာတ်တစ်ဆယ်ရှိပါတို့ရဲ့အဖြစ်အပျက်ကိုရှုတဲ့ဖြင့်ဝိပဿနာဉာဏ်ဤတို့ဝါကြပါစေဝိပဿနာဉာဏ်တဖြည်းဖြည်းတို့ဝါတဖြင့်ဥပဒနာဉာဏ်ရင့်တဲ့အခါမဉဏ်ဖူဉာဏ်ဤပေါ်ကြပါစေသောတာပတ္တိမေတ္တရာဂามိမေအနာဂามိမေအရဟတမေမေဖူ၄ပါးတရားတော်များပေါ်ပေါလာသည့်ဖြစ်၍ကာမဝေကိလေသာဝေဝိပါကဝေတိဟူသောဝိဒုက္ခခတေတံနရမိတော်မိဘုံကြီးတို့တကားဓမ္မတိအပြည့်တိုင်ငိမ့်ကြပါစေကုန်သတည်းရေရတရားတော့ကိန္ဒရသုတ်တံပြီးပါပြီ။ဟောဒီမဲဖောက်ကိုရာလေးဖလားလေးယူခဲ့ပြီးတော့မဲလေးလေးတွေကိုယ့်အဟကိုမဲလေးလေးတွေဖြီးကြည့်လိုက်ကြတာမဟုတ်ဘူး။ဘုံဘွားဒီကနှက်လို့လို့ဥစ္စာဖတ်လိုက်လို့ရှင်ကိုမဲလေးနဲ့တူတဲ့လူကလာခဲ့ကြနော်။အဲဘုံဘုံကလည်းမျက်စိမှိတ်ပြီးတော့နှိုက်ပါမယ်ညာအ
โกโกเลียโกเจโกโอ้นี่โกโกไม่ใช่เด้อแท่งไหนล่ะเนี่ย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 โกเด้อที่ไปสิอ่ะเฮาล่ะ900แท่งล่ะโหเนี่ยเมนูอะไรกว่าเมนูเด้อนี่นี่ ไม่ใช่อยู่เปียเลโกไม่ใช่อยู่แต่แค่ท่านท่านได้มั้ยเนาะท่านได้มั้ยเฮ้ย193 ไอ้มะเล็กเชียงอ่ะมะเล็กลีบาอยู่แกบาเนี่ยเนี่ยมะเล็กลีเนี่ยเตียกูเจ็ดตรงหุบป่ะเนี่ยแกฮาราลีกูแม่ไอ้เชียงมาสิล่ะไม่สิหรอกเนี่ยไอ้เชียงมาไม่สิอยู่แหละ ကျောင်းညာပြီးသားရတော့ဘုရားကဲမင်းဒါလေးကိုတက်တက်လုံးကူးွယ်เนาะဖះဆန်တော့ဖះဆွေတော်ဖះဆန်တော့ဖះဓာတ်တော်ရှင်မောင်္ဂလံရဲ့ဓာတ်တော်လေးခုပါတယ်เนาะပါတယ်တော့ဖះဆွေတော်ဖះဆန်တော့ဖះဓာတ်တော်ဟင်ရှင်မောင်္ဂလံရဲ့ဓာတ်တော်အေးရော အော်ဒါဒီဟိုကျွန်းကဖရာဒီဟိုကျွန်းကဖရာဒီဟိုကျွန်းကဒီဟိုတဲ့ကဲအစီအစဉ်တော်မှာပြောဟိတ်ပါတော့စီစဉ်လေးရတရားတော်နာကျောင်းဘာသာတိညာတိုင်ကပေါင်းစုလူတိုင်းကြတော့ဓမ္မပူဇာလူတော်ပြည်များကို ဆက်တူရဲရဖြစ်ပါသည်ရှင်ဗျာလူဖြစ်ပါ၍တမန်တော်မှာများစင်ကာပူဦးထွန်းတို့မှာပေးရလူတိုင်း၍ဆရာတော်ဖျားကြီးကပ္ပရာဖြင့်ကိုစော်ဤပြည်မှာတင်းမှာအကံပေးပါယံ၄000ဆိုတာပိုင်ကြပါတယ်ရှင်စုစုပေါင်းလူတော်ဝင်မှာအလူတော်ဝင်မှာစင်ကာပူဒေါ်လာ3000ကိုစေဒေါ်လာဖြစ်ပြီအဲစင်ကာပူစင်ကာပူဒေါ်လာ3000တရာတီတီဖြစ်၍ โอเคมาเอรุตอนเนี้ยๆสุดว่าหลุดดีหมดล่ะโหแท้ๆไล่เลยมาเลยนี่ไม่กันเลยครับตะตะนี้เราก็ไม่มานะไม่มีอะไรน้ําเลยแล้วเราก็จะตะตะถอดอยู่ดูบ่มั้ยเนี่ยมันเนี่ยสุดาปีนี้มันเนี่ยกันเลยอ๋อดีแท้มาต่อพี่บ่อ๋อมาเนี่ยปีดาเว้ยเฮ้ သေဝရလာ3000တရာ40တိတိ၄ရှာရင်ကဲ20မြမချက်ဝေ1000ကျက်တိတိဖြစ်ပါရဲ့ရှင်သာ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 သ
ဒီကွယ်ရှိတယ်လူကဤကွယ်ကဤကွယ်ကမရှိတယ်လူကပါဇတ်နဲ့ပဲလိုက်ဆိုတာပေါ့เนาะအားလုံးဆိုကြဆရာတော်ဆရာတော်တန်ဃာတော်တန်ဃာတော်အရှင်မြတ်ဖုရားအရှင်မြတ်ဖုရားတပည့်တော်တို့ဒီတပည့်တော်တို့ဒီကံကိုယ်၎င်းကံကိုယ်၎င်းကံဤအကျိုးတရားကိုယ်၎င်းကံဤအကျိုးတရားကိုယ်၎င်းဤလောကကိုယ်၎င်းဤလောကကိုယ်၎င်းနောင်ဖြစ်ရမည်နောင်ဖြစ်ရမည်ဓမ္မလွန်လောကဓမ္မလွန်လောကကံ
နောက်နောက်ဘဝကိုနှကောင်းယရဏသုံးပါးဤဂုံတော်ကျေးဇူးတော်တို့ကိုနှကောင်းယုံကြည်ကြပါကုန်၍တရဏဂုံသုံးပါးနှင့်တကား၅ပါးသီလကို၆တည်ကြပါကုန်၏သီလ၆တည်ပြီးမှလူဒန်းအပ်သောဒါနသည်ညာမြတ်သောအကျိုးရှိ၏ဤကဲ့သို့ညစွာဖျားဟောကြားအပ်သောကြောင့်အလွန်တရားကြုံကြိုက်ခဲ့သောညစွာဖျားဤသာသနာတော်၌ဘုရားဘာသာဝင်လူတော်ချင်းချစ်ကြကုန်သောဘုရားတပည့်တော်တို့သည်မာတီအလှူဒါယကအလှူဒါယကဥက္ကမောင်၏အလှူဒါယကမာတော်ညွန့်ညွန့်ဆွေအမှုဓာတိတကားတော်မှာအပေါင်းမိတ်တင်ကအပေါင်းစူပေါင်းကြီးညာလျက်မြတ်စွာဘုရားဟောကြားအပ်တော်ဂိန္ဓရသုတ်တံကိုနာခံမှသာနှလုံးထားပါကုန်၏မိမိတို့စွမ်းအားလျောက်ဝိတုငွေလွှာဘောလာတို့ကိုလည်းဆရာတော်ဗျာဤနဝကမ္မအားဒူရံမာကုန်ဤဣဒံမိဘုံညာနိဗ္ဗာဏတပစ္စယောဟောတုဤတို့ယခုလူရန်ပြုစုအပ်သောဒါနသီလဘာဝနာကောင်းမှုအစူးစုသည်နိဗ္ဗာန်ကိုချမ်းညာသာရာလွယ်လွယ်ကူကူလင်းလင်းမြန်မြန်နိုင်ပိုင်းအတွင်းရပိုင်းအတွင်းရစီနိုင်ရောက်စီနိုင်သောအာကောင်သောပါရမီကုသိုလ်ကံဖြစ်ပါသည်ဖျားဤကုသိုလ်ကံကြောင့်နိဗ္ဗာန်မရသေးမီယဟန္တာမဖြစ်သေးမီဘဝတန္တရာ၌ယနေ့ရသည်ရှိသောတထေးတကြွယ်မျိုးမင်းမျိုးဆိုးမျိုးအထက်တန်းစားဖြစ်ပြသည်ဖျားရွှေရုပ်ဆဲသာမကတောင်နတ်ပါတော်သူပညာဉာဏ်ဒီကြဲတော်သူဖြစ်ပြရသည်ဖျားနဝကမ္မဝိတုငွေလွှာလူတန်းရတော်ကြောင့်ဘဝတန္တရာလူရာသီးနိုင်သောပတိသာပင်များပေါ်ပေါက်ပါသည်သတည်းဤကုသိုလ်ကောင်းမှုအစူးစူးဤအဖို့ပါကကိုမိခင်ဖခင်ကျေးဇူးရှင်တို့အား၎င်းဆရာတခင်ကျေးဇူးရှင်တို့အား၎င်းရေမြင့်တနင်းအစိုးရမင်းတို့အား၎င်းမရဲတနင်းယမမင်းတို့အား၎င်းနတ်တို့တင်နဲ့တရားမင်းတို့အား၎င်းကိုဆောင်နာအိမ်ဆောင်နာတိုက်ဆောင်နာမြို့ဆောင်နာစင်ကာပူကျွန်းကြီးကိုစောင်းလျှောက်တော်နတ်မင်းကြီးတို့အား၎င်း
ပင်နေသမုဒ္ဒရာပင်နေသမုဒ္ဒရာတောတောင်ဆောင်နာတောတောင်ဆောင်နာနမျက်နကောင်းနမျက်နကောင်းနတ်ပေါင်းတို့ဟာ၎င်းနတ်ပေါင်းတို့ဟာ၎င်း32ဘုံ32ဘုံကျင်လေကုန်သောကျင်လေကုန်သောတတ္တဝါအနန္တတို့ဟာ၎င်းတတ္တဝါအနန္တတို့ဟာ၎င်းအမြပေဝိပါကုန်၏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 အမြရ၍အမြရ၍ကိုစိတ်နှပြာကိုစိတ်နှပြာပြန်မာချမ်းသာကြသည်ဖြစ်ပါစေကုန်သတည်းအာလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်သောအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကြာကြသမျှအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာစီစဉ်ချောက်ရာဒီနေ့ညာတန်းတပင်ဓမ္မတပင်အားဘုရားသာသနာစီရနေကထုသုံးခြင်းယုဆိုဘုရားကတော်၏ပင်သိပေးပါယံယုတိလေးမြတ်စွာလျှောက်ထားပန်ကြားပါသည်ရှင်ဘုရားဘုရားသာသနာစီရံနေကထုဘုရားသာသနာစီရံနေကထုဘုရားသာသနာစီရံနေကထုဆရာတော်ဘုရားပြန်လေကြွချင်ပါဖြစ်ပါလေရှင်ဘာမေရှင်ပေါင်းတို့ရှင်ဆရာတော်ဘုရားပြန်လေကြွချင်တော်မူဖြစ်ပါ၍ဉာဏ်ဖြတ်ပြမေတ္တာပို့၍ဆုတောင်းကြပါစို့ရှင်ဆရာ